Que eso no nos mata tal y tú ni yo se pretende entregar, ¿no? Namo tata bhagavato arahato sammasambuddhassa. Namo tata bhagavato arahato sammasambuddhassa. Namo tata bhagavato arahato sammasambuddhassa. Swami Sri Mingla ba. Jini chano nesene teye nomembala. ဆရာတော်လန်နာမျိုးမြောင်းမြတ်တည်တနာကြောင့်အတုံးချပြီးမှတင်တန်းတင်နာမှခုနှစ်နှစ်နှစ်ဆရာတော်တော်များသွားပြီလေအဒီနေ့ကျွန်တော်ပြီးခဲ့တဲ့ဘက်ကပဋ္ဌာန်းကိုကျွန်တော်ဆက်ပါမယ်ရှေးဥစွာဒီခါနေ့မှာဆရာကျွန်တော်နဲ့တက်တူရွယ်တူငယ်ရွယ်တူဆိုကျွန်တော်လေးစားစွာဖြင့်တော့ခုဆက်ပါတယ်ကျွန်တော်လည်းပြီးမှတင်ကြားပေးလိုက်တဲ့ဆရာတင်ဆရာမြင့်ဆရာကြားဆရာတွေအားလုံးကိုလည်းကျွန်တော်ပြုသိစ
ဒီကရပကကျွန်တော်ဒီညမညာတီးသွားတယ်နော်ကျွန်တော်ပထမကိုတဖြည်းဖြည်းနဲ့စလာတာတော့အဲဟေတုကနေပြီးတော့ခုကျွန်တော်တို့အဲအညမညာကိုရောက်ပြီးဆိုတော့နံပါတ်9ခုတော်တော်ဆရာတော်ဓမ္မမိတ်ဆွေတို့အားလုံးကျွန်တော်တို့24ပစ္စည်းမပြီးခင်ကတော့တင့်ပြီးတော့လိပ်ပတ်လည်းမှာမဟုတ်သေးဘူးကျွန်တော်ကပြောဆိုတပိုင်းတပိုင်းစီတင်နေရတော့ဟိုတပိုင်းတပိုင်းစီတင်တဲ့ခါကျတခါကျအဆက်ဆက်လေးတွေရှိချင်မှရှိမယ်နောက်တစ်ခုကလည်းပဋ္ဌာန်းကလည်းပဲနည်းနည်းလေးခက်ခဲတဲ့အတွက်ကြောင့်မလို့အားလုံးပြီးသွားတဲ့အခါကျလို့ရှင်တော့ကျွန်တော်ပြန်ပြီးတော့ကခြုံငုံပြီးတော့လေ့လာတဲ့ခါကျရင်ပြန်ပြီးတော့သဘောပေါက်လာပါမယ်ရှေးဥစွာပြီးခဲ့တဲ့ဘက်ကကျွန်တော်တို့ပြစ္ဆန်နေတိသာပါဠိတော်ကျွန်တော်တို့ပြီးထားတယ်လေအဲ့ဒီကစာရွက်အဖြူလေးတွေကကျွန်တော်ပြန်ဆင့်တော့အဲ့ဒီမှာဟိုနေစလုံးပေါင်းလေးတွေတချို့မှားတယ်တစ်လိုင်းနှစ်လိုင်းကြံနေကြတော့အဲ့ဒါလေးတွေတော့အင်းရောက်လို့ရှင်တော့ဟိုနင်းပေါ့လေဟိုစွန့်ပြလိုက်ပြီးတော့ဒီနေ့ကျွန်တော်အဝါနဲ့ဟာအဲ့ဒါကျွန်တော်တို့ကိုပြေးထားပါလေဒီနေ့ဟာတော့ကျွန်တော်ဒီလာကုန်ဝရှိလာဆန်းတော့မှာကျွန်တော်စုပေါင်းစွန့်ကတ်တဲ့အခါကျရင်အဲ့ဒါဓမ္မမိတ်ဆွေတို့ကျွန်တော်တို့ရုပ်စာလေးကိုကြည့်ပြီးတော့ကယွင်းယွင်းနဲ့နောက်တစ်လားနှစ်လားလောက်ကြာတဲ့အခါအလို့ရပါပါမယ်နောက်ပြီးတော့အဲ့ဒီကြောဘက်မှာလည်းကျွန်တော်တရားထိုင်တဲ့အခါမှာကျွန်တော်တို့ပေါ်နေတည်တင်တည်တိုက်တဲ့ဟာလေးတွေကျွန်တော်ရေးထားပြပါတယ်။ဘာလို့လဲဆိုတော့အမဝင်ကပြောတယ်။တရားထိုင်တဲ့ခါမှာတဲ့စနစ်တကျလေးတရားထိုင်တာလေးနဲ့ပတ်သက်လို့ဒီနီးနာနေတရားလေးတွေများရှိသလားဆိုတော့ကျွန်တော်တတိသွားရတယ်။အဲ့ဒါလေးတွေကောင်းတဲ့အခါကျတော့အဲ့ဒါလေးလည်းအိမ်မှာကျွန်တော်တို့တင်ပြီးတော့ဖတ်ထားပါ။တကယ်လို့ကျွန်တော်တို့စုပေါင်းစွန်ကမတိုင်ခင်ကျွန်တော်တပတ်အလိုမှာတော့အဲ့ဒါလေးတွေကျွန်တော်နည်းနည်းလေးရှင်းပြတဲ့အခါမှာတရားထိုင်တဲ့အခါကျလို့ရှင်အများကြီးထောက်ကူပေးပါမယ်။ဒါကတော့ကျွန်တော်မှတော့ကျွန်တော်ဒါကမ္မထမ်းပိုင်းရောက်တော့မှကျွန်တော်အဲ့ဒါတွေစုပေါင်းပြီးတော့ကျွန်တော်တင်ပြပေးဖို့ပါပဲတို့အရင်အခုကကျွန်တော်စုပေါင်းဆုံးကတ်တဲ့အခါမှာအဲ့ဒီစုပေါင်းဆုံးကတ်တဲ့နေ့မှာတင်တန်းလည်းမရှိတော့ဘူးတရားထိုင်မယ်ကျွန်တော်တို့ဒီပဋ္ဌာန်းပစ္စယနေဒေသနဲ့ဥဒ္ဒေသကိုကျွန်တော်ရွတ်ဖတ်ပူဇော်မယ်ဆိုတော့ကဒါလေးတွေကြိုတင်ပြီးတော့တည်ထိုင်ရင်ကောင်းမှာပဲလို့ကျွန်တော်ယူဆလို့အဲ့ဒီမှာလင်္ကာလေးတွေနဲ့ကျွန်တော်ရေးထားပေးပါတယ်အဲ့တော့ဓမ္မမိတ်ဆွေတို့အဲ့တော့အဝါကိုပဲကျွန်တော်တို့နောက်ကိုအသုံးချပါတော့မယ်เนาะအဲ့ဒါလေးကျွန်တော်ပြောချင်တာပါအဲ့တော့အညမညာဆိုတာအညမညာဆိုတဲ့အတိပ္ပယ်ကအညမညာဆိုတာအပြန်အထန်ပေါ့ဟိုတစ်ပတ်ကကျွန်တော်ပြောခဲ့သလိုပဲဒီသက်ရှိတတ်မဲ့ပစ္စည်းတွေဟာဒီတတ္တလောကဩဃာတလောကကြီးမှာအပြန်အထန်ကျေစုပြုတယ်ဆိုတဲ့အကြောင်းကိုပြောချင်တော့အညမညာဆိုတာဖြစ်လာပါအဲ့ညမညမှာကျွန်တော်တတိထားမှာကအဲ့ဒီပါဠိတော်ကပါလဲဆိုလို့ရှိရင်သတ္တရောခန္ဓာအရူပိနောအညမညပစ္စေနာပစ္စေနောဘာမှမရှိလို့ကျွန်တော်သိခဲ့တယ်ပြီးခဲ့တဲ့အပိုင်းမှာကျွန်တော်သဟသတ္တနောက်လာဦးမယ်နေတ္တယနောက်တစ်ခါအထိအဝိကတအဲ့ဒီလေးပစ္စည်းတွေမှာလည်းပဲဒီအညမညမှာဆိုတဲ့ပါဠိတော်၃ဘိုက်ကိုအရင်ဆိုရပါတယ်ဘာဆိုလို့ရလဲဆိုတော့သဟသတ္တတို့နေတ္တယတို့အဋ္ဌိတို့အဝိကတောမှာအဝိကတတို့မှာအညမညတတ်တဲ့ပစ္စည်းဟာပါတဲ့အတွက်ကြောင့်အညမညကိုထည့်ပြီးဆိုတယ်။ဥပမာသဟဇတမှာဆိုလို့ရှိရင်လဲသတ္တရောခန္ဓာအရူပိနောအညမညသဟဇတပစ္စည်းနာပစ္စည်းဟောဆိုနှစ်ခုအညမညလည်းပါတယ်သဟဇတလည်းပါတယ်။ဒါပေမဲ့အညမညကြတော့အညမညတစ်ခုပဲ။ဒါပေမဲ့အညမညဆိုတော့မထည့်တော့ဘူး။အဲ့ဒီနေရာမှာကျွန်တော်တို့ဟ
ဟိုဟိုတပတ်ကလည်းကျွန်တော်ရှင်းခဲ့တယ်ဘာဖြစ်လို့အညာမညာကြရင်အညာမညာလို့မခေါ်ဘဲနဲ့အညာမညာပစ္စေနာပစ္စယောဆိုလိုတဲ့ဘောကသဟဇတာကိုကျွန်တော်ကြည့်လိုက်မယ်ဆိုလို့ရှိရင်ဇတာရောခန္ဓာအရူပိနောအညာမညာသဟဇတာပစ္စေနာပစ္စယောဒီနေရာမှာအညာမညာဆိုတဲ့အသေးပဲကဘာကိုပြောလဲဆိုကရိယာဝိသေသနာကိုပြောတယ်သဟဇာတကြတော့အညာမညာပစ္စည်းနေနဲ့လဲကျေစုပြုတယ်သဟဇာတဆိုတဲ့ပစ္စည်းနေလဲအကျိုးစုပြုတယ်ကြောင့်ဆင်းနေတဲ့ကြောင့်မှာကရိယာနှစ်ခုပါနေနှစ်ခုပါနေတော့ရောက်ကျွန်တော်ဟိုတလောကဥပမာပေးတယ်လို့ပဲကျွန်တော်က TV ကြည့်နေနဲ့အစာစားနေနဲ့ TV ကြည့်တယ်ဆိုတော့ဆင်းနေဆိုပြောမယ်ဆိုရင်အစာလည်းစားနေတယ် TV လည်းကြည့်နေတယ်အဲ့ဒါကိုတခုပြန်ပြီးတော့ပေါင်းလိုက်မယ်ဆိုအစာစားနေရင်းနဲ့ TV ကြည့်တယ်လို့ပြောလိုက်ရင်ကရိယာတစ်ခုဖြစ်သွားပြီးတော့အစာစားနေရင်းဆိုတဲ့ sentence ကိုကရိယာဝိသေသနအနေနဲ့ကျွန်တော်တို့လုပ်တဲ့သဘောကြောင့်ကျွန်တော်အညာမညာသဟဇတာပစ္စည်းနာပစ္စယောဆိုတဲ့နှစ်ခုရေးတယ်အညာမညာကြတဲ့အခါကျတော့မှန်ကရေးရမှာကစတ္တရောခန္ဓာအရူပိနောအညာမညာအညာမညာပစ္စည်းနာပစ္စယောဒီလိုရေးရမှာဒါပေမဲ့လို့စဉ်းစားကြည့်ရင်ကျွန်တော်ပြောပါမယ်အညာမညာကြတော့သူကိုယ်တိုင်ကအပြန်အနှံအညီမျှကျွန်တော်အချင်းချင်းကိုကျေးဇူးပြုရဆိုတော့စတ္တရောခန္ဓာအရူပိနောအညာမညာအညာမညာပစ္စည်းနောပစ္စယောဆိုနှစ်ခါထပ်နေနှစ်ခါထပ်နေတဲ့အခါကျတော့ကျွန်တော်အညာမညာကဟဲ့ငါမှဒီတတိတွေသုံးစလုံးပါပြီးသားဘာဖြစ်လို့ငါ့ကိုနှစ်ခါထပ်ပြီးအညာမညာအညာမညာပစ္စည်းနောပစ္စယောရေးမလဲအဲ့တော့တခုကိုဖြုတ်လိုက်အဲ့ဒါကိုသူတို့အခေါ်ရဆိုရင်တံပဒံကြည်တယ်လို့ခေါ်အဲ့ဒါနဲ့ပတ်သက်လို့အနီးကဆုံးကျွန်တော်တို့ဥပမာပေးတဲ့အခါကျတော့ဟိုတော့ကကျွန်တော်ပြောရတယ်လေကျွန်တော်တို့တွေကရှင်းပါသေးလားဆောက်နေဆိုရင်ဝိကာလာပေါ်စံတဲ့7နှစ်နောက်ပိုင်းအစားမစားတော့ဘူးဒါပေမဲ့လို့ဘုန်းကြီးတွေကျတော့အများနဲ့ဥပ္ပိုလ်ဆောက်နေတာဘုန်းကြီးတွေသွားပြလားရှင်ဘုရားဝိကာလာပေါ်စံတဲ့သိက္ခာပုဒ်ကိုဆောက်ထင်းမှလို့သွားမင်းဟဲ့ငါကအများနဲ့ဘုန်းကြီးလုတ်ပါတယ်ဆိုမှဝိကာလာပေါ်စံတဲ့ငါ့ကိုဘာပြောနေဖို့လိုသေးလဲဆိုတဲ့အတိတ်ပဲသဘောမျိုးပဲအညာမညာကသူ့မှာအညာမညာတက်ပြီးပါနေပြီးတော့မှသူအညာမညာအညာမညာပြည့်စင်တော့ပြည့်စောလို့ရေးတာသဘောမကျတော့အဲ့တော့အညာမညာဆိုတဲ့အရှိကကရိယာဝိသေသနာကိုပြုတ်ချလိုက်ပြီးတော့သူအညာမညာပြည့်စင်တာပြည့်စောဆိုပြီးဖြစ်သွားတယ်ဒါလေးကိုကျွန်တော်သိရမှာပေါ့နော်အဲ့တော့ဒါပါဠိတော်ကြီးအဲ့ဒါနဲ့ပတ်သက်လို့အဲ့ဒီပါဠိတော်နဲ့ပတ်သက်ပြီးအောက်မှာကျွန်တော်ဟိုအဓိပ္ပာယ်လေးတွေခေါ်ထားပါတယ်ပြောထားပါတယ်ရှင်းရှင်းလေးတွေပါသတ္တရောခန္ဓာအရူပိနောသတ္တရောဆိုတာစတုထ၄ခုခန္ဓာဆိုတာအပေါင်းစုအရူပိနောဆိုတော့ကနံခန္ဓာ၄ခု၄ပါးကုန်သောနံခန္ဓာတို့သည်ဆိုတော့ကျွန်တော်ဓမ္မမိတ်ဆွေတို့မှာကျွန်တော်သိပြီးသားကျွန်တော်မှာခန္ဓာ၅ပါးရှိတယ်ရူပခန္ဓာဝိညာဉ်ခန္ဓာသိဉ္ဇခန္ဓာသင်္ခါရခန္ဓာဝิญญาณခန္ဓာဆိုတော့ဒီဂျူပက်ခန္ဓာကိုဖြုတ်ချလိုက်လို့ရှိရင်ကျန်တဲ့နံခန္ဓာ၄ပါးတို့သည်တဲ့သတ္တရောခန္ဓာအရူပိနောအညာမညာပစ္စေနာပစ္စယောအချင်းချင်းအပြန်အလှန်အညီမျှကျေစုပြုတယ်ဒါကိုပြောလိုက်အဲ့တော့အညာမညာကိုပြောလိုက်ပြီဆိုလို့ရှိရင်အဲ့ဒီတတိသုံးခုပဲအညာမညာဒါပဲအဲ့တော့ပထမတစ်ကြောင်းကတော့နံခန္ဓာ၄ပါးတို့သည်အချင်းချင်းအညီမျှအပြန်အလှန်ကျေစုပြုပါတယ်ဒါလို့ပြောတယ်နောက်တစ်ခါသတ္တရောမဟာဗုဒ္ဓဒီတိုင်းပဲအညာမညာပစ္စေနပစ္စယောဆိုတော့မဟာဗုဒ္ဓကြီး၄ပါးတို့သည်ဤပဲအဲ့ဒီအချင်းချင်းအပြန်အလှန်အညီမျှကျေးဇူးပြုပါတယ်တဲ့အဲ့ဒါကိုအညာမညာတတိနဲ့ကျေးဇူးပြုရလို့ခေါ်ပါတယ်တဲ့နောက်တစ်ခုကြတော့သတိထားနော်အပေါ်မှာနာနေကြီးပဲမဟာဗုဒ္ဓကြတော့တာရုပ်တည်းအောက်မှာအောက်ခံတဲ့ခဏကြတော့ပဋိတန်တွေယူတဲ့အခါမှာကျွန်တော်တို့ပြစ်ပေါ်လာတဲ့ပဋိတန်တွေစိတ်ကလေးနဲ့ဟာရယဝတ္ထုဟာတပြိုင်တည်းဖြစ်လာတဲ့အညီမျှအကျိုးပြုတယ်တဲ့အဲ့တော့တစ်ခုကအောက်ခံတဲ့ခဏဆိုတော့ပဋိတန်တွေယူတဲ့အခါမှာဘယ်သတ္တဝါပဲဖြစ်ဖြစ်ပဋိသင်္ခေယူတဲ့အခါမှာဖြစ်ပေါ်လာတဲ့ပဋိသင်္ခေစိတ်ကလေးနဲ့သူနဲ့သူဖြစ်ပေါ်လာတဲ့ဟာရယဝိထုတို့ဒီအချင်းချင်းအညာမညာတတ္တိနဲ့ကျေစုပြုပါတယ်တဲ့ဒါလေးကိုသူကပြောတာပါဠိတော်ကအဲတော့ကျွန်တော်သတိထားရမယ်သဟဇာတနေတ္တအာထိအဝိရောမှာခုနအညာမညာလို့ဆိုပြီးတော့အညာမညာပစ္စည်းမှာဘာကြောင့်အညာမညာလဲဆိုရပါလဲဆိုတော့ခုနကျွန်တော်ရှင်းပြထားပြီအဲတော့အာဂုံပြန်တဲ့အခါကျလို့ရှင်အညာဖန်ခွက်တစ်ခုပေါ့အဲကျွန်တော်ကရှေ့ရဘုရားတွေသဟဇာတတွေဆိုလာပြီးတော့အဲ့ဒီညာကျအရှင်ကမတက်နိုင်တော့အရှင်ကမတက်နိုင်တော့ကိုယ်ကတတိလေးရက်နဲ့ထွက်သွားတဲ့စိတ်တရားဘိုးရောက်တရားနောက်ဆောင်ဝဲအာဂုံဖြစ်တယ်ဆိုတော့စိတ်ကလည်းလှုပ်ရှားနေချွေးတရားလည်းပြန်လာပြီပေါ့အဲ့ဒီခါကျကျွန်တော်သတ္တရောခန္ဓာအရူပိနောအညာမညာပစ္စေနပစ္စယောဆိုသွားရောအညာမညာလို့မထည့်ရအောင်အဲ့တော့ဆရာတော်ကြီးအဲ့ဒီမှာဖမ်းတာပေါ့အညာမညာပစ္စေနပစ္စယောဆိုတာလေး
အဲ့ဒါလေးကိုကျွန်တော်သတိထားရမယ်အဲ့တော့ကျွန်တော်တို့ဓမ္မမိတ်ဆွေတို့ကဟိုစာအုပ်တွေထဲမှာ textbook တွေထဲမှာတော့အဲ့ဒီအညာမညာပြစ်စင်ဒီပြစ်စင်းနဲ့ပတ်သက်လို့ဒီနေရာမှာပြီးသွားပြီကျွန်တော်တို့ရဲ့ဘေးမှာလေးလာနေတာကျွန်တော်ကအတိအကလက်တွေကိုကျွန်တော်ဦးစားပေးတာစာရင်တည်နေပြီးတော့လက်တွေမပါလို့ရှိရင်စားမပါတဲ့ဟင်းလိုပဲအရသာမရှိဘူးကျွန်တော်တို့ကပဋ္ဌာန်းပစ္စည်းကိုသင်ပြလို့ရှိရင်ဒီပဋ္ဌာန်းပစ္စည်းကိုမှီပြီးတော့ဘယ်လိုတရားအထုတ်ရတယ်ဆိုတာကိုကျွန်တော်တို့ကသိဖို့အရေးကြီးတာလေအဲတော့ကျွန်တော်တို့ကခုနကအညာမညာပစ္စည်းဒီ၃ခုကိုမူတည်ပြီးတော့ဘယ်လိုတရားအထုတ်မလဲကျွန်တော်စဉ်းစားကြအဲတော့စဉ်းစားကြည့်အောက်ကနံပါတ်၃ကိုအရင်ကြည့်အောက်ကတိတ်ခဏနာမရူပံအညာမညာပစ္စည်းနဲ့ဆိုပဋိတန်တွေယူတဲ့အခါမှာပဋိသင်္ဍေစိတ်ကလေးနဲ့ဟာတရားဝိထုသည်အညာမညာတတ္တိနဲ့ကျေစုပြည့်တယ်ဆိုတော့ပဋိသင်္ဍေဆိုတော့ကိုကအချင်းကလွန်သွားပြီအဲ့ဒါကိုကျွန်တော်တရားအထုလို့မရတော့မရတဲ့အခါကျတော့အပေါ်မှာနှစ်ခုပဲကျန်တော့တယ်ဇတ္တာရောခန္ဓာအရူပိနောနန်ခန္ဓာ၄ပါးနန်ခန္ဓာ၄ပါးကလည်းဓမ္မမိတ်ဆွေတို့ကျွန်တော်တို့မှတ်မိမယ်ကျွန်တော်အနန္တရတို့တမန္တန္တရတို့မှာနန်အကြောင်းတွေပါတော့ကနန်တွေကိုမူတည်ပြီးတော့ဘယ်လိုတရားအထုရတယ်ဆိုတော့ပြောထားပြီးပြီဆိုတော့ဘာကျန်လဲဆိုတော့မဟာဘုဒ္ဓဒါကြောင့်မလို့အညာမညာနဲ့ပတ်သက်ပြီးတော့တရားအထုတ်မယ်ဆိုရင်ကျွန်တော်ကမဟာဘူတကိုပဲပြောเสียကြံလို့ဒီနေရာမှာကျွန်တော်ကတရားအထုတ်တဲ့ခါမှာအညာမညာနဲ့တရားထုတ်ရင်မဟာဘုတ်ကိုပဲကျွန်တော်ဦးစားပေးပြောတော့မယ်တို့ရတွင်အညာမညာနဲ့ပတ်သက်ပြီးတော့တရားအထုတ်ရင်မဟာဘုတ်ကိုဦးတည်ပြီးတော့တရားအထုတ်မယ်လို့အဲ့လိုတော့ပုံတည်သွားပြီးတော့မမှတ်ရဘူးနံခန္ဓာ၄ပါးကိုမူတည်ပြီးတော့လည်းတရားမှတ်မယ်ဆိုရင်အညာမညာပစ္စည်းကိုမူတည်ပြီးတရားမှတ်တယ်လို့ပြောလို့ရတယ်ဒါမျိုးလို့ကျွန်တော်ကခုနပြောခဲ့တဲ့အတိုင်းပဲအနန္တရပစ္စည်းတမန္တရပစ္စည်းသဟဇန္တဒီမှာနံခန္ဓာနဲ့ပတ်သက်လို့တရားကိုဘယ်လိုအထောက်မလို့ပြောမိတဲ့အတွက်ကြောင့်အခုကျန်နေတဲ့မဟာဗုဒ္ဓနဲ့ပတ်သက်ပြီးတော့ဘယ်လိုတရားအထောက်မလဲဆိုတာကိုအညာမညာခန့်ကပြောမှာဒါကြောင့်မလို့ကျွန်တော်ကမဟာဗုဒ္ဓကြီး၄ပါးကိုမူတည်ပြီးတော့ဘယ်လိုတရားအထောက်မလဲဆိုတာလေးကိုကျွန်တော်ကပြောလိုက်လို့ရှိရင်ဒါအညာမညာပစ္စည်းဖြင့်ဝိပဿနာရှုဖို့တဲ့အဲ့တော့မဟာဗုဒ္ဓကြီး၄ပါးဆိုတာကကျွန်တော်ဘုန်းကြီးကပြောခဲ့ပြီဘာဖြစ်လို့မဟာဗုဒ္ဓကြီး၄ပါးခေါ်တာလဲဆိုရင်တိတိတသာထင်ရှားရဖြစ်လာတဲ့ပစ္စည်းတွေတိတိတသာထင်ရှားရပျက်စီးသွားတဲ့ဟာတွေအချင်းချင်းအပြန်အလှန်ကိုယ်ကလည်းသူ့ကိုမှီတယ်သူကလည်းကိုယ်ကိုမှီတယ်အဲ့ဒီတတိရှိတဲ့ပစ္စည်းတွေကိုမဟာဗုဒ္ဓလို့ခေါ်လိုက်တာမဟာဗုဒ္ဓခေါ်လိုက်တဲ့အခါကျကျွန်တော်တို့ကဘုန်းကြီးကပြောခဲ့တယ်ဟဲ့လားပထဝီဒေဇောအာဘောဝါယောအဲ့ဒီအချက်မှာကျွန်တော်အမြဲတမ်းဖောတဖတ်ကိုပြောမယ်ဆိုရင်အာဘောကိုကျွန်တော်ကဖြုတ်ဖြုတ်ထားတယ်။ဘာဖြစ်လဲဆိုတော့အာဘောရဲ့တတ္တိကသူကယောစီချင်းကိုပြောပြမယ်လို့အတိပ္ပယ်ကိုခေါ်တဲ့အခါမှာယောစီချင်းဆိုလို့ရှိရင်ကျွန်တော်ကအမြဲတမ်းစိတ်ထဲမှာကကျွန်တော်ကwater element အာဘောကိုအင်္ဂလိပ်လိုဘာသာပြန်ဆိုတော့ကျွန်တော် water element ကိုပြန်ရင်မပြည့်စုံဘာလို့မပြည့်စုံလဲဆိုတော့ water လို့ပြောလိုက်ရင်လူရဲ့မျက်စိထဲမှာကွာအာရင်ဆိုတော့စီးဆင်းနေတာဆိုတော့အာဘောကိုပြလိုက်တာနဲ့စီးဆင်းနေတာပဲသွားပြီးတော့မျက်လုံးထဲမှာမြင်တဲ့အတွက်ကြောင့်အဲ့ဒီခါ misleading ဖြစ်တတ်တယ်။ဒါကြောင့်မလို့ဝေါ်ဟာရတွေကိုလေ့လာတဲ့အခါမှာတခါတရံကြရင်ဘာသာရပ်တစ်ခုကပြောတဲ့ဟာကိုပဲကွာပုံတင်မှတ်ထားလို့ရှင်လဲတခါကျလွဲချော်သွားတတ်တယ်။အဲ့တော့ကောင်းဆုံးကတော့အာဘောကိုအတိအမဲ့ပြန်မယ်ဆိုရင် water element ရေလို့မပြောဘဲနဲ့ fluid လို့မပြောဘဲနဲ့ကျွန်တော်ဘုန်းကြီးကပြောခဲ့တယ် adhesion နဲ့ cohesion နဲ့ဆိုရင်ကျွန်တော်ပို့ပြီးတော့အတိအမဲ့ပေါက်လွယ်တယ်။ဘာဖြစ်လဲဆိုတော့ဘုန်းကြီးကကျွန်တော်ပြောခဲ့တယ်ဂျုံမုံတစ်ပုံကိုရေနဲ့သွားပြီးယောလိုက်တဲ့ခါမှာရေအားလည်းရှိနေမှန်းသိတဲ့အာဘောဟာကြီးကဂျုံမုံနေရာလဲပဲကျွန်တော်ကဒါပထဝီဓာတ်အဲ့ပထဝီနဲ့အာဘောနဲ့သွားရွေးတဲ့ခါမှာဂျုံမုံလေးတွေကတစ်ခွန်းတစ်ခွန်းစိတ်ကပ်ပြီးတဲ့အခါကျတော့ do ဆိုတာဖြစ်လာတယ်ရေအားပြောက်ဘာဖြစ်လဲဆိုတော့အဲ့ဒီမှာရေကသူ့ကို fluid အနေနဲ့မယူဘဲနဲ့သူက adhesion ဒီအမှုန်လေးကိုကပ်အောင်လို့သူကလှုပ်လိုက်တဲ့အတွက်ကြောင့်အဲ့ဒီ cut တဲ့တတ္တိလေးကကျွန်တော်ကမြင်ရခဲ့တယ်။အဲ့ဒီသဘောကိုကြည့်။အဲ့ဒီသဘောကဒါပါဆိုပါတော့ဒါကျွန်တော်ကဒါ plastic နဲ့လုပ်ထားတာ။တကယ်တမ်းကျရင်ဒါ plastic အမှုန်လေးတွေအဲ့ဒီအမှုန်လေးကိုဖွဲ့စည်းပြီးတော့အဲ့ဒီသဘောတန်တန်ဖြစ်သွားလို့တော့ဒီထဲမှာ carbon တက်ပါတယ်။ဒါကိုကျွန်တော်ကသိရပါလေ။အဲ့တော့တကြောင်အပြီးဒီမှာဒါကဘယ်နဲ့ရှူတော့ကနေပြောမယ်ဆိုရင်တခါတခါကြာရင်အဲကျွန်တော်တို့အရက်ထဲမှာပြောနေတဲ့လူတွေနဲ့ဆိုရင်ကိုလိုကန့်လန့်ဖြစ်တတ်တယ်။ဘာလို့ဆိုတော့ရေခဲတုံးမှာတေဇောဓာတ်ကိုရှာပြပါဆိုရင်ဒူတဲ့လက်မခံတော့ဟဲ့ရေခဲတုံးကအေးနေတာဘယ်လိုလို့အပူချိန်မီတက်ကရှိမလဲ။ကျွန်တော်နားရတာကတေဇောဆိုတာကျွန်တော်မီတက်လိုပဲနားလည်ထားတယ်။မှန်တေဇောဆိုတာ temperature ကိုပြောတာ
တော့ရေခဲမှာ temperature အမျိုးမျိုးရှိတယ် -0 degree နဲ့ရေခဲဖြစ်တာရှိတယ်လို့ -10 နဲ့ဖြစ်နေတဲ့ရေခဲတုံးလည်းရှိတယ် -40 နဲ့လည်းဖြစ်နေတာရှိတယ်အဲ့တော့ရေခဲတုံးတိုင်းမှာဒေဇောဓာတ်ကရှိတယ်ဆောင်းမဖြစ်ရင်အဲ့လိုဖြစ်ရတယ်အဲ့တော့ဒီမှာလည်းပဲဒီစပွဲကြီးမှာအဲ့ plastic စပွဲကြီးမှာကျွန်တော်တို့အာဘောဓာတ်ရှိတယ်အာဘောဆိုတဲ့အဓိပ္ပာယ် cohesion တခုနဲ့တခုတွဲကပ်သွားအောင်ဟာလေ plastic အမုံလေးတို့တွဲကပ်သွားအောင်လှုပ်ထားလို့စပွဲပုံဖြစ်လာအဲ့ဒီထဲမှာပထဝီရှိတယ်အာဘောရှိတယ်တေဇောလည်းမရှိလားရှိတယ်မီးချိုလိုက်သွားတယ်မှာပူတွေထွက်လာမယ်ဇာတိတိဖြင့်ပြောချင်တဲ့အဓိပ္ပာယ်ကအဲ့တော့ကျွန်တော်တို့ဘာသာပြန်တဲ့အခါမှာအဲ့ဒါလေးတွေကိုကျွန်တော်တတိထားရမယ်အခုအင်းညမင်းညနဲ့ပတ်သက်ပြီးတော့ဝိပဿနာရှုရမယ်ပြောတဲ့အခါကျတော့မဟာပုတ်ကြီး၄ပါးမှာကျွန်တော်ကဒီအောက်မှာရှိတဲ့တေဇောဝါယောအာဘောပထဝီအဲ့တော့ကျွန်တော်ကတရားအထုတ်တယ်ဆိုတော့ဘာနဲ့ကျွန်တော်ကပြောတယ်လဲဆိုလို့ရှိရင်မဟာပုတ်ဆိုတော့ကျွန်တော်တို့ပြောင်းထိုင်ရပ်သွားဆိုတဲ့ဧရိယာပုတ်၄ပါးကတရားမှတ်တဲ့အခါမှာကျွန်တော်ကပါကိုပါတယ်လေတဏှာကြီးတရားထိုင်ပြီးတဏှာကြီးလမ်းလျှောက်ရတယ်ဆိုတော့ကကျွန်တော်တို့ဒီဓာတ်ကြီးလေးပါမျှအောင်လို့ကျွန်တော်ရဲ့ဟလာကမ္မထာရှာတွေကအကြံဉာဏ်ပေးတဲ့အတွက်ကြောင့်ကျွန်တော်ဒီတိုင်းပဲကျွန်တော်တရားအထုတ်တဲ့အခါမှာအဲ့ဒါလေးကိုအခြေပြုပြီးတော့လမ်းလျှောက်တာနဲ့ပတ်သက်ပြီးတော့တရားမှတ်မယ်ဆိုရင်တနည်းအားဖြင့်မဟာပုတ်ကြီးကိုမှီ၍ကျွန်တော်တရားအထုတ်ခြင်းဖြစ်ပါသည်မဟာပုတ်ကိုမှီ၍တရားထုတ်ခြင်းကိုပြောတဲ့အတွက်ကြောင့်မလို့တနည်းအားဖြင့်ပြောလို့ရှိရင်အညာမညာနည်းနဲ့ဝိပဿနာရှုတယ်လို့ပြောလို့ရတယ်နော်အဲ့တော့ကျွန်တော်တို့ခြေလမ်းတလမ်းကိုဒါရီရဓမ္မမရှိလို့ဖတ်ကြည့်လို့ရှင်ရပါတယ်ကျွန်တော်ပြောချင်တာကခြေလမ်းတလမ်းကိုအစိမ့်ပိုင်း၄ပါးအဲ့တော့တရားစပြီးတော့မှတ်ခါစမှာတော့အဲ့ဒီ၄ပိုင်းနဲ့သွားပြီးတော့မှတ်မယ်ဆိုလို့ရှိရင်နည်းနည်းခက်ခဲတာပေါ့တရားမကျွန်တော်တရားစပြီးတော့မှတ်ပြီးဆိုရင်ဆရာတော်တရားကျွန်တော်တို့ဘာပြောလဲဆိုရင်လမ်းလျှောက်လို့မြေကြီးနဲ့ခြေတော်နဲ့ထင်းထင်းထင်းတယ်လို့မှတ်ဒါပဲထင်းထင်းတယ်ဒါမှမဟုတ်ဘယ်လမ်းနဲ့ညာလမ်းတယ်ဒီနှစ်ခုတော့ကိုဒါစဆာချင်းတရားအထုတ်တဲ့ကပုဂ္ဂိုလ်ကအဲ့ဒါလောက်ကလေးမှတ်သွားနိုင်ပြီဆိုရင်သူ့ရဲ့စိတ်ကနည်းနည်းလေးအနေထိုင်သွားတာပေါ့အနေထိုင်သွားရင်စိတ်ကငြိမ်သွားတယ်ဆိုရင်အကုသို့နည်းသွားတယ်ဒါကိုကျွန်တော်ကပြောတာတနည်းအားဖြင့်ကြတော့အလေးချင်းရလာပြီအတွေ့အကြုံကလည်းရလာပြီတမာတိလည်းကောင်းလာပြီဆိုလို့ရှိရင်တော့ကျွန်တော်တို့ဗဟာပုတ်၄ပိုင်းနဲ့ခြိလှမ်းတလမ်းကို၄ပိုင်းပိုင်းနေတဲ့လေးပိုင်းပိုင်းကခြေတော်ကလေးကမြေကြီးပေါ်မှာယက်နေတယ်ယက်နေတာကနေတော့ခြေလှမ်းတော့မစင်ကြစပြီးကြွတယ်ကြွပြီးဆိုလို့ရှိရင်ခြေတော်ကမြောက်တက်လာတယ်ပေါ့အဲမြောက်တက်လာရင်ပါနိုင်တဲ့ဒီမဟာဗုဒ္ဓဓာတ်ကနှစ်ခုပါအဓိကအရာဝတ္ထုတစ်ခုကမြောက်တက်လာပြီဆိုရင်အဲ့ဒါတင်စောဓာတ်ပါတယ်ဆိုတော့ဝါယောဓာတ်ပါတယ်အဲ့တော့အကောင်းဆုံးဥပမာပြရင်အင်ရှင်မတွေတည်တယ်ထမင်းအိုးတည်နေတယ်အဲ့ဒါကျွန်တော်ကလို့တော့ဟိုဘယ်လိုခေါ်မလဲမင်းနဲ့ပဲတဲတဲလျှက်စင်နဲ့ပဲတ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 ဲ့အခါမှာအဖုံးကိုထမင်းအိုးကိုအဖုံးကိုချထားရင်တော်ကြရင်အဖုံးကအောက်ကအခီးနဲ့ဘလုတ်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 နဲ့ခါအခုံးဟိုအိုးပေါ်မှာဖြစ်လာတာဒါအောက်ကအပူကြောင့်အဖုံးကတက်လာတယ်လေအဲ့တော့မြင့်တက်လာတဲ့သဘောဆိုရင်တေဇောဓာတ်ကပါတယ်ကျွန်တော်သိရတခါဝါယောဆိုရယ်လှုပ်ရှားတယ်အရာဝတ္ထုတစ်ခုကိုတဏျာတဏျာကိုလှုပ်ရှားစေတယ်ဆိုတာဟာလည်းပဲဝါယောဓာတ်ပါတယ်ဒါကြောင့်ကျွန်တော်တို့ဓာတ်ကြီးလေးပါးကိုပြောလို့ရှိရင်အမြဲတမ်းတေဇောနဲ့ဝါယောကတွဲလို့ရှိတယ်။ဟုတ်။ဒါဖြင့်ကြံတဲ့ဟာနှစ်ခုကအဘောနဲ့ပထဝီကြီးတွဲလို့ရှိတယ်။အဲ့တော့ခြေတော်ကလေးကိုမြောက်တော့မယ်၊လှမ်းတော့မယ်ဆိုရင်ခြေတော်ကိုစပြီးတော့ကြွလိုက်ပြီဆိုတဲ့ကြောင့်မြောက်တက်လာပြီဆိုရင်ခုနကျွန်တော်ထမင်းဟိုးတဲတဲ့အဖုံးလိုပဲ။ဟောဝါယောပါတယ်၊တေဇောပါတယ်။ဒီနှစ်ခုကပါလာပြီ။ဒါရက်နေတာနဲ့ခြေတော်ကလေးကိုကြွလာပြီဆိုလို့ရှိရင်ကျွန်တော်တို့တတိယလည်းကောင်းလာတဲ့အခါခြေတော်ကလေးရွာဒီမြှောက်လိုက်ပြီဆိုတာနဲ့စိတ်ထဲမှာကအော်ဒါပထဝီနဲ့တေဇောပါလာပြီတို့ဟာတွင်ဒါခုကျွန်တော်တို့လိမ့်လာနေတာကဆာအနေနဲ့လိမ့်လာတာတကယ်တရားထုတ်တဲ့အခါကျတော့အာပထဝီဒါတေဇောဝါအဲ့ဒါကြီးတွားလို့လို့ရတယ်ဘယ်တော့မှတော်မှမရဒါကတိအောင်လို့ဒါပြောပြထားတာလေအဲ့တော့ကျွန်တော်တို့ကခြေတော်ကိုကြွပြီဆိုရင်တေဇောနဲ့ဝါရောပါလာပြီဟုတ်ပြီခြေတော်ကိုကြွပြီးရင်ခြေတော်ကလေးကိုရှေ့ကိုလှမ်းရတော့ဒါရှေ့ကိုဆောင်ခြင်းလို့ခေါ်တယ်အဲ့ဒါလည်းပဲဝါယောနဲ့တေဇောပဲအဲ့တော့ခြေတော့ကြွပြီဆိုရင်တေဇောကနည်းနည်းလေးအဓိကဓာတ်ကြီး၄ပါးထဲမှာသူကအဓိကနောက်လိုက်တက်ကဝါယောရှေ့ကိုဆောင်ပြီဆိုတော့ခြေတော့က movement ဖြစ်သွားတယ်လို့ကြောင့်မလို့ဝါယောကအဓိကဓာတ်ကြီးတေဇောကဒါတွေကတော့စာအနေနဲ့ကျွန်တော်ကသိဖို့ကမြောက်တက်လာတဲ့ရွှေ့သွားတဲ့ဆိုဝါယောနဲ့တေဇောဘယ်သူကအဓိကတွေပဲလောက်ပြီးအသေးစိတ်မှတ်မနေလဲရတာပဲလေအဲ့တော့ဟုတ်ပြီအောက်ကိုချတယ်ခြေတော့ကိုမြေကြီးကိုမထိခင်အောက်ကိုချလိုက်တယ်ဆိုတော့ဒီအောက်ကိုချလိုက်တယ်ဆိုတော့ခြေတော်ဖျက်လေးပြီးတော့ကျသွားလေးပြီးတော့ကျသွားတော့သူကအဲ့ဒါ
ယိုရှိတဲ့သဘောဆိုပြီးတော့အာဘောနဲ့ပထဝီပါတယ်တဲ့ကမြေကြီးပေါ်ထိလိုက်တယ်ဆိုတဲ့ခါကျတော့လေပထဝီနဲ့အာဘောပဲဆိုခြင်းတဲ့အဓိပ္ပာယ်ကဒီလမ်းလျှောက်တာနဲ့ပတ်သက်လို့အဲ့ဒါဘာခေါ်လဲဆိုတော့မဟာဗုဒ္ဓကြီးလေးပါဝါတက်ကြီးလေးပါကိုအခြေခံပြီးတော့တရားအထုတ်တဲ့နိမ့်မှလို့ဒါကိုဓကမထံလို့လည်းခေါ်တယ်ဒါမျိုးခက်တာဓကမထံဆိုတာတဲ့အင်မတန်ဉာဏ်ရင့်နေတဲ့ပုံကိုယ်တွေမှာရှုတဲ့တရားတဲ့ဓမ္မမိတ်ဆွေတို့ကျွန်တော်တို့ကတရားနဲ့စပြီးတော့ရှုမှတ်မယ်နောက်တစ်ခုကလည်းကျွန်တော်ဉာဏ်ကနှုတ်နေသေးတယ်ဆိုရင်တဲ့ဓာတ်ကြီးလေးပါနဲ့တရားအထုတ်ရတာနည်းနည်းခက်ခဲတယ်ကြာတတ်တယ်ဒါကြောင့်လို့ကျွန်တော်တို့ကတော့ဉာဏ်နဲ့နီးနဲ့အာနာပါနဆိုတာကာယ ानु ပါဒနာရှုရှဲရှုရှဲနဲ့လုပ်လိုက်ရင်နှာခေါင်းကမှလေးလေးအေးကနေသွားလိုက်ပူကနေထွက်သွားလိုက်ဒါမှမဟုတ်လေဝင်တိုးသွားလိုက်ထွက်သွားလိုက်အဲ့ဒါတွေသိတာလို့ကျွန်တော်တို့ကြတော့အဲ့ဒီကာယ ानु ပါဒနာနဲ့ဒီဓာတ်ကမ္မထံကြတော့တကယ်ပါရမီကိုကောင်းလာတဲ့ဉာဏ်ရင့်တဲ့ပုဂ္ဂိုလ်ကြီးရှုတဲ့တရားနီးတို့ရရင်ကျွန်တော်တို့ကဒါကတော့စာအုပ်ထဲမှာပါတဲ့အကြောင်းကိုကျွန်တော်ကပြောပြမှာမဟုတ်လို့ကျွန်တော်တို့ကတင်ပြခြင်းဖြစ်ပါတယ်တဲ့အဲ့တော့ဓာတ်ကြီးလေးပါးနဲ့အခုကလို့တိန်စောတို့ဝါယောတို့အာဘောနဲ့ပထဝီနဲ့အဲ့ဒါလေးကိုမှတ်မယ်အစားအလွယ်ဆုံးကတော့ကျွန်တော်ကဓာတ်နဲ့ရှင်းမယ်ဆိုရင်ကျွန်တော်ဓမ္မမိတ်ဆွေတို့ကအဲဘယ်တန်းတယ်ညာတန်းတယ်ဒါမှမဟုတ်လေထိတယ်ထိတယ်ဒါလိုပဲကျွန်တော်မှတ်သွားရင်အဲ့ဒါလုံလောက်တယ်တဲ့အဲ့ဒါကတော့အဲ့ဒီဘယ်တန်းတယ်ညာတန်းတယ်ထိတယ်ပြည့်တယ်ဆိုတာကတော့တရားစခန်းမှာပဲလို့လို့ကောင်းတာပေါ့ကိုယ်ဒီမှာကိုတရားအထုတ်နေကောင်းတာပေါ့ဒါမှမဟုတ်လေ shopping လုပ်နေတဲ့ Martin Spencer ရှိမှသွားပြီးတော့ဘယ်တန်းနေညာတန်းနေထိတယ်ဆိုတော့အဲ့ဒါဘေးကလူတွေကအကုန်လုံး ambulance ခေါ်ပြီးတော့ psychiatric say hospital ပို့လိုက်ပါဖြစ်သွားမယ်လေအဲ့တော့တတိယလည်းထားတယ်တရားထုတ်တယ်ဆိုတာလည်းပဲကိုကကြည့်ရတယ်အချိန်ဒီအယတ္တိတကာလံဒေတံအေကံတဏံဆိုတော့ဟုတ်တယ်ကိုကပြောချင်တယ်လုပ်ချင်တယ်လို့တော့မရဘူးပေါ့အဲ့တော့တရားထွက်တဲ့ခါမှာဘယ်လမ်းနဲ့ညာထမ်းနေအဲ့တော့အဲ့ဒါလေးနဲ့ပတ်သက်လို့နောက်တရားထိုင်တဲ့နည်းလေးတစ်နည်းရှိသေးတယ်အဲ့ဒါပါလဲဆိုတော့ဒါကတော့တရားစာအုပ်တွေထဲမှာပါတဲ့နည်းလေးတပေါ့စရတောစာဒေတသောစာသုတ္တသာစာဂရတသာအတ္တဉာဏဒသနံတတတံသမိတံပစ္စုပတိတံနဲ့အဲ့ဒါလေဓာတ်ကြီးလေးပါပဲဓာတ်ကြီးလေးပါအမြဲတူကဘာပြောလဲဆိုတော့စရတောစာစရဆိုဈဉ္ဉံရှောင်းနေတဲ့အချိန်မဲဖြစ်ဖြစ်ဒီပါဠိဘာသာမှာစပါလို့ရှင် end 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 လမ်းလျှောက်ဒီပဲဖြစ်စေဒါဒါဟုတ်တော့စလို့နဲ့တော့စရတောစာလမ်းလျှောက်တဲ့အခါပဲဖြစ်စေတေတတောစာအခုလိုရက်နေတဲ့အခါပဲဖြစ်စေသို့မဟုတ်သုတ္တတစာသုတ္တတဆိုတာအိတ်တာဒါပေမဲ့အိတ်နေတော့တရားဘယ်လိုလုပ်မှတ်လို့ရမလဲအဲ့တော့အဓိပ္ပာယ်ဘာသာပြန်တဲ့အခါမှာပါဠိဘာသာကတော့တုတ်တတဆိုတာအိပ်ပြောတယ်လို့ပြောမိမယ်လို့ဒီညမှာသင်နေအောင်ပြန်မယ်ဆိုရင်လဲလျောင်းနေတဲ့အချိန်တုတ်တတဆအဲ့တော့ဈဉ္ဉံလျှောက်တည်ဖြစ်စေရန်နေတည်ဖြစ်စေလဲလျောင်းနေတဲ့အခါဖြစ်စေဇာဂရတဆဇာဂရတဆိုတော့နူးနူးကြာကြာဖြစ်နေတဲ့အခါဒါအောင်ကျွန်တော်မျက်စိဖွင့်ပြီးတရားအထုတ်ပါလို့ပြောရဲဆိုတာဇာဂရတဆဟုတ်ရမလားအဲ့တော့အဲ့ဒါလူတယောက်ဟာအမြဲတမ်းမျက်စိလည်းဖွင့်ထားမယ်လဲလျောင်းနေရန်နေတယ်ဈဉ္ဉံလျှောက်တော့အကုန်ကုန်သွားပြီအေရိယာပုတ်တွေအကုန်လုံးအတ္တဉာဏဒသနံအတ္တဆိုတာကအဲ့ဒီပုတ်ကွယ်ဝိပဿနာဉာဏ်အမြင်လေးဟာတတတံသမိတံအမြဲမပြတ်ပြစ္ဆုတ်ပတိတံပြစ္ဆုတ်ဝမှာတဲ့တဲ့လေးနေနိုင်အဲ့ဒါတရားကျင့်နေတာအဲ့တော့ဓမ္မမိဆိုရဲအိမ်မှာချက်ပြုတ်နေတယ်အဝတ်တွေလျှော်နေတယ်အာရေချိုးနေတယ်အိမ်ကြီးတွေလဲနေတယ်အလှပြင်းနေတယ်ဘာပဲလို့လို့မြတ်စွာဘုရားကလေတဲ့ပြီးတော့ကညှက်တဲ့ပုတ်ကကျွန်တော်တို့ဓမ္မမိတ်ဆွေတို့လေအနာမပြင်ရဘူးလို့မြတ်စွာဘုရားမပြောအနာပြင်တာလည်းခွင့်ပေးတယ်အနာပြင်ပေမဲ့ပြင်နေတာကိုသိဖို့ပဲမြတ်စွာဘုရားတတိလေးကပ်ဖို့ပြောတာမြတ်စွာဘုရားအဲ့ဒါကိုပြောတယ်အဲကျွန်တော်တို့ကအခုတရားကိုအားထုတ်ပြီဆိုလို့ရှိရင်လူတွေကများသောမလေးပါးစပ်ကပြောတော့တရားအားထုတ်တာနှခမ်းညရဲလို့ပါးညရဲလို့ဘာဆိုင်ဘာဆိုင်အဲ့တော့အဲ့ဒါတွေသွားပြီးတော့ဝင်းဖြစ်နေတယ်ကိုကအနာမပြင်ရဘူးလို့မပြောဘူးပြင်ပြင်းတဲ့အခါမှာနှကန်းဆိုးရင်နှကန်းလေးဆိုးနေတယ်လို့ပဲအဲ့ရနဲ့ကြော်ပြီးတော့ဘာမှမစဉ်းစားနဲ့ဒါပဲအဲ့တော့အလှပြင်းနေလဲပြင်လို့ရတယ်ဘာကိုပဲလွတ်လို့ကိုလုံးနေတဲ့ပြစ်စုံပံထဲတဲ့အချိန်ခါလေးမှာစိတ်ကလေးကိုအဲ့ဒီနေရာလေးမှာရက်ပြီးတော့အဲ့ဒီနေရာလေးကိုအာယုံဆိုင်နေအဲ့ဒါတရားအထုတ်တာပဲဒါတော့ကောင်းတဲ့လွယ်တဲ့နည်းပဲရှိမယ်ဒါပေမဲ့ကျွန်တော်ကမရဘူးကျွန်တော်စိတ်ကလောကလုံးနေတာတစ်ခုစိတ်ကရောက်နေတာတစ်ခုကျွန်တော်အများနှစ်ခုနှစ်ခုနဲ့နေနေတာတကယ်တမ်းပြောကြစမ်းအဲ့ဒီမှာကျွန်တော်ကပြဿနာတက်တယ်အဲ့ဒါကိုလေ့ကျင့်ရမယ်တဲ့။ဒါကြောင့်အဲ့ဒါကြောင့်ကျွန်တော်နောက်တနည်းက
လမ်းလျှောက်တဲ့ကားဖြစ်စေမတည့်ရနေတဲ့ကားဖြစ်စေနူးနူးကြကြနဲ့ကိုလှုပ်ဆောင်နေတဲ့အရာဟုသည်မြပိစုတ်ကံတဲ့တဲ့လေးမှာတတတံသမိတံအမြဲတမ်းနဲ့ without interruption ကြားလက်မသွားအောင်ကျင့်နိုင်လို့ရှိရင်တဲ့သောတာပန်တရကအနာဂံယဟန္တာအလွယ်လေးဖြစ်ပါရဲ့တဲ့ in theory ပေါ့အဲ့တော့ကျွန်တော်တို့ကအဲ့ဒါလေးကိုပဲလေ့ကျင့်ရမှာလေအဲ့တော့တရားအထုတ်တယ်ဆိုတော့ဒါကိုပြောတာပါတဲ့အဲ့တော့အညာမညာနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကပြစ္ဆာနိဒေတာလည်းလေ့လာပြီးပြီးအရာကောက်ကြီးလည်းပြောပြီးပြီးအတိပ္ပယ်လေးလည်းဖော်ပြီးပြီးတရားအထုတ်နည်းလည်းပြောပြီးပြီးဆိုတော့အဲအညာမညာဒီမှာပြီးသွားပြီပြီးသွားတော့ကျွန်တော်တို့ကနောက်တစ်ခုလာတော့မယ်အညာမညာပြီးရင်နေတရားတဲ့နေတရားပစ္စည်းဆိုတာတော့အင်္ဂလိပ်လိုပါပြန် dependence ဆိုပြီးခေါ်ရအဲ့တော့ပထမပစ္စည်းရဲ့နေတရားကိုဘာမှမဆွေးနွေးခင်ကျွန်တော်တို့ဓမ္မမိတ်ဆိုတော့အခုပဲဟိုပေါ့ကျွန်တော်ရေဘူးကအပြင်စဉ်းစားကြည့်လိုက်ပြီးခေါ်တယ်အားထားရတယ်ဆိုတာအခုကျွန်တော်တို့အင်တောင်တယ်တွေဖြစ်နေကြရှင်မိသားစုဒီဇနီးတယ်တားတယ်သူမိတွေကအဖေဖြစ်သူကိုဖခင်ကိုပြီးခေါ်ရတယ်သူ့ကိုအားထားရတယ်သူ့ကိုဆန်ရှာပေးတာ哦ထို့အတူပဲဖခင်ဖြစ်သူနဲ့တားတယ်သူမိတွေကလည်းမိခင်ဖြစ်တဲ့သူကိုပြီးခေါ်ရတယ်ဘာသူကသမင်းချက်တွေ့တာသူသမင်းမချက်ချက်ဘာလို့ငါ့ကောင်ဒုက္ခရောက်အဲ့တော့ဒါပြီးခေါ်တာထို့အတူပဲကျွန်တော်ငငယ်တုန်းကကျွန်တော်တို့လူလားမမြောက်ခင်ကကြောင်းနေတဲ့ချိန်ကကျွန်တော်မိဘကိုမိခေါ်ရတယ်အားထားရတယ်။ဟောကျွန်တော်အသက်ကြီးလာတဲ့ခါကျတော့မိဘကကျွန်တော်တို့ပြန်ပြီးတော့မိခေါ်ရတယ်အားထားရတယ်။အပြန်အလှန်တွေပေါ့။အဲ့တော့မိခေါ်တယ်အားထားတယ်ဆိုတာအဲ့ဒါကိုပြောတာ။အဲ့တော့ဒါကအရာထဲမှာကျွန်တော်တွေ့နေတဲ့လူလောကမှာတွေ့နေတဲ့ဒီမိခေါ်အားထားခြင်း။ဒါမှမဟုတ်ကျွန်တော်ကအပြီးတမှာရှုတော့ကနေပြောတော့မယ်ဆိုတော့မိခေါ်အားထားခြင်းဆိုတာလောကကြီးမှာတဲ့ကျွန်တော်အကြောင်းတရားအကျိုးတရားတွေရှိတယ်အဲတော့အကျိုးတရားဒီအကြောင်းတရားကိုမြင်ရတယ်ဝါအကြောင်းတရားဒီအကျိုးတရားကိုကျေစုပြုတယ်ဒါကိုကျွန်တော်ပြောတော့အဲတော့တရားမြင်ရဖြစ်နေဆိုရင်ဥပမာလေးကြည့်လိုက်ပေါ့တဲ့မြေကြီးတစ်ပင်နေကမြေကြီးကိုမြင်ရတာမြေကြီးမရှိဘဲနဲ့ဘယ်အပင်မှမရှင်တန်နိုင်ဘူးဒါမျိုးလို့မြေကြီးမရှိဘဲနဲ့ရှင်တန်တဲ့အပင်တွေရှိတယ်တစ်ခွပင်ကြတော့မြေကြီးမလိုဘူးသူကတစ်ပင်ပေါ်မှာဟိုအကိုင်းတွေပေါ်မှာတက်ပေါက်နေတာလေအဲဒါမျိုးသူကလည်းအမိလိုတယ်တဲ့ပင်ကအခောက်ကရေကိုရေငွေတွေရေဓာတ်တွေယူပြီးတော့သူကအပင်ကရှင်သန်းနေရတယ်ဒါပေမဲ့ generally ပြောလိုက်မယ်ဆိုလို့ရှင်တော့မြေကြီးဟာတဲ့တစ်ပင်တို့ရဲ့တရားမြာဖြစ်တယ်တဲ့အဲဒီတယ်လီဗီရှင်းကြီးဟာလည်းပဲကျွန်တော်တို့ပြကျင်တဲ့ slide တွေကသူ့ကိုမှီခေါ်ရတယ်တယ်လီဗီရှင်းမရှိဘဲနဲ့ကျွန်တော် site တွေပြလို့မရဘူးတဲ့ဗကြီးကားချက်ကလည်းဒီလိုပဲဗကြီးကားရဗကြီးဆရာကဘလောက်ပဲဗကြီးတွေဆွဲနေတယ်လေထဲမှာဗကြီးဆွဲလို့မရဘူးပိတ်ကားပေါ်မှာဆွရရတော့ပိတ်ကားဒီဗကြီးဆရာရဲ့အမိအာကိုအာထရနေတရားပစ္စည်းဒါမျိုးပြောနေတရားရဲ့အဓိပ္ပာယ်ကမိကိုအာထရတဲ့အဲတော့ကျွန်တော်ကပြောရမှာကဒါဖြစ်ရင်ကျွန်တော်တို့ပြီးဒီမှာအပွားနဲ့ပြောတော့မယ်ဆိုရင်ဟိုကျွန်တော်တို့ဓမ္မမိတ်ဆွေရဲ့ကိုခန္ဓာကိုကြည့်လိုက်မယ်ဆိုရင်အခုကကျွန်တော်ကဟိုနေပြီးဒီမှာသင်နေတဲ့ဆရာလေးတကယ်တော့ဘာမှမဟုတ်ကိုအကြောင်းကိုပြန်လေ့လာပြောရရှိရင်ကိုဟာကိုပဲအရင်ပြန်ကြည့်လိုက်ကိုစီမှာလည်းပဋိစ္စသမုပ္ပါဒ်ဆိုလည်းကိုကိုရမှာပဲရှိတာပဲပဋ္ဌံဆိုလည်းကိုကိုရမှာပဲရှိတာပဲအနိစ္စဒုက္ခအနတ္တလည်းကိုကိုရမှာပဲရှိတာပဲဖြစ်တယ်ပြက်တာလည်းကိုကိုမှာပဲရှိတာဒါပေမဲ့ကျွန်တော်ကအနာမှာရှိတဲ့ဟာကိုကျွန်တော်မရှာတတ်ဘူးကျွန်တော်ရှောက်ရှာတာဒါကျွန်တော်ကကြောင်းမြန်ဖြစ်နေအမှန်တရားဆိုတာဘယ်မှသွားမရှာနဲ့ကိုကိုထဲမှာပဲရှိအဲ့တော့နေတ္တပစ္စည်းကိုကျွန်တော်ကကြည့်တော့မဆိုရင်လည်းနေတ္တပစ္စည်းကိုဝေးဝေးမရှာနဲ့တဲ့ကိုယ့်ဟာကိုပြန်ကြည့်လိုက်ရင်ကျွန်တော်ရဲ့ကိုမှာ द्वार 6ပေါက်ရှိအဲ့ဒီ द्वार 6ပေါက်ကြီးကျွန်တော်မျက်ရှိရှိတဲ့နားရှိတဲ့နှာခေါင်းရဲ့ရှားရဲ့ကိုယ်ရဲ့အဲ့ဒီဟာရဲ့နောက်အပြင်ပအာယုန်တွေရှိတယ်။အဲ့ဒီဟာကဒီဝิญဉဉ်စိတ်တွေဖြစ်လာတယ်။စကုဝิญဉဉ်တွေဖြစ်လာဆိုရင်အဲ့ဒီစိတ်ခုဝิญဉဉ်စိတ်ကြီးဘဒုကိုမှီရလဲဆိုတော့မျက်စိမပါဘဲနဲ့စကုဝิญဉဉ်စိတ်ကမရှိဘူးမဖြစ်ဘူး။ဒါကြောင့်မလို့ကျွန်တော်တို့ကဒီကိုခန္ဓာမှာရှိနေတဲ့အာတ္တ द्वार 6ပေါက်ကြီးဟာဒါကျွန်တော်တို့ရဲ့နေတ္တယာပစ္စည်းတွေပဲ။သူကိုမှီပြီးတော့မှာသက္ကုဝิญဉ်ဖြစ်လာတဲ့နားရှိလို့ကျွန်တော်အတန်ကြားတယ်နားကကန်းနေတယ်မွေးရပါကန်းနေဆိုဘာတမ်းမှမကြားတော့ဒါဖြစ်ရင်ကျွန်တော်တို့ကမှီရပစ္စည်းတွေနေပြဆိုတာဘာကိုပြောရလဲဆိုတော့ကျွန်တော်တို့ရဲ့ခန္ဓာကိုယ်မှာရှိတဲ့ရုပ်တွေနဲ့နေပေါ့เนาะအခုကျွန်တော်ကရုပ်တွေဆိုတာခုနကျွန်တော်ပြောခဲ့တယ် द्वार 6ပါးနာဆိုလဲဒီလိုပဲလीမှီရတယ်ဆိုတာကကျွန်တော်အာယုန်တစ်ခုနဲ့ကျွန်တော်စဉ်းစားလိုက်တယ်မန်လေး
မဟာမြတ်မနီဖျားကြီးကိုကိုအားဟောပြီးခဲ့တဲ့နေ့ကငါဗမာပြည်ကမန္တလေးမှာမြတ်မနီသွားပြီးတော့ငါပူဇော်ခဲ့တယ်ကတော့ခဲ့တယ်ဒါတော့အခုပြန်ပြီးအာယုံယူရမယ်ဆိုရင်အဲ့ဒီအာယုံဒီနားနဲ့အာယုံယူလို့မရဘူးမျက်စိနဲ့အာယုံယူလို့မရဘူးနှာခေါင်းနဲ့လည်းအာယုံရဟာတရားကိုသင်တဲ့အာယုံပဲဒါကြောင့်မလို့နန္နေရုပ်တယ်လို့ပြောတာကြောင့်နန္နေရုပ်တယ်လို့ပြောတဲ့ခါနေကြပစ္စည်းလို့ကျွန်တော်ပြောလိုက်ပြီဆိုတာနဲ့နေကြပစ္စည်းဒီဘယ်နေရာမှာရှိတယ်လဲဆိုတာမျက်လုံးထဲမှာဒိုင်းငယ်နဲ့ဆိုတာပေါ်သွားတယ်ဒါကြောင့်မလို့ကျွန်တော်ဟိုတလောကဓမ္မမရှိလို့ကျွန်တော်တို့ဥစ္စာဘာခေါ်လဲအဲဒီဥစ္စာလေးကိုကျွန်တော်အရင်ပြန်သွားလိုက်မယ်အဲဒီဥစ္စာပြောချင်တာကအဲဒီဥစ္စာအမလေးတက္ကနိုလော်ဂျီနဲ့ကောင်းသလားငါပြောနေခက်လို့ကလေးနေတောက်ဆိုအဲလိုရအရင်တော့ကကျွန်တော်မှာအထက်အောက်ပြီးပြန်နေရတာခါတယ်အခုကကျေးဇူးအများကြီးတင်ပါတယ်ဓမ္မမစ္စတူလုပ်ပြီးနေကြပစ္စည်းလို့ပြောလိုက်ပြီးဆိုတာနဲ့ထဲကျွန်တော်တို့ကအဲဒီမှာနံယုတ်ကနေနံယုတ်ကိုအဓိပတိပစ္စည်းသဟဇတအညာမညာနေတယအာဟာရဣန္ဒြိယဝိပယုတအာတိအဝိကတအဲ့ဒီကိုကုဒီနံယုတ်ကနေနံယုတ်ကိုကျေစုပြည့်တဲ့တတိတွေရှိတယ်ပဋ္ဌာန်းပစ္စည်းတွေဆိုတော့အကြောင်းတရားမှလည်းနံနေယုတ်တွေပါနိုင်တယ်အကျိုးတရားမှလည်းနံနေယုတ်တွေပါနိုင်တယ်ဒါဒီစရာသိအရေးကြီးတယ်ပြောတာပေါ့ဒါကြောင့်ကျွန်တော်အခုနအညာမညာပြီးတော့နေပြလာဟေတုတော့ဒီမှာဟေတုဒီနိုင်ကနေနိုင်ရုပ်ကိုအကျွေးပြုတဲ့တရားဒီဟေတုဟောဟေတုပစ္စယောတိဆိုရင်ဟေတုလို့ပြောရတယ်မျက်လုံးထဲမှာဒိုင်းဆိုရင်နိုင်ရုပ်ကနိုင်ကနေပြီးနိုင်ရုပ်ကိုကျေးဇူးပြုတာဆိုတာအခုလိုသိသွားတယ်အဲ့လိုကျွန်တော်ဆက်ကြည့်ရမှာလေဟေတုပစ္စယောအာရမဏပစ္စယောအဒီပတိပစ္စယောအနန္တရပစ္စယောသမန္တရပစ္စယောသဟာစရပစ္စယောအညာမညာပစ္စယောနေတ္တယပစ္စယောအခုနေတ္တယရောက်နေပြီအဲ့တော့ကျွန်တော်အဲ့ဒါကိုကြည့်လိုက်ချင်းအားဖြင့်နေပြားလို့ပြောလိုက်ပြီဆိုရင်နံယုတ်ကနေနံယုတ်ကိုကျေစုပြုရဆိုတော့အကြောင်းတရားမှလည်းနံနေယုတ်တွေပါနိုင်တယ်အကျိုးတရားမှလည်းနံနေယုတ်တွေပါနိုင်တယ်ဆိုတော့သိွားတော့အရာောက်တွေစဉ်းစားတဲ့အခါမှာပါမှမစဉ်းစားနဲ့တော့ဒီဘက်ကကော်လာမှာအကြောင်းတရားမှလည်းနံနေယုတ်တွေထည့်လို့ရတယ်အကြောင်းတရားမှလည်းနံနေယုတ်တွေထည့်လို့ရတယ်ရှင်းသွားပြီစာချက်တယ်ဆိုအဲ့လိုချက်တယ်နောက်မို့ဆိုရင်ကိုယ်အသေးလေးရှောက်ချက်နေလို့ရှိရင်နေပြားဆိုဒီဘက်ကဘာကော်လာမှာဘာကြီးအဲ့ဒီမှာစဉ်းစားနေလို့မရဘူးအဲ့လိုမဟုတ်ဘူးလေ။ဇာတ်ကျက်ပုံကြံနေရအဲ့လိုကျက်ရမယ်တဲ့။အဲ့ဒါလေးကိုကျွန်တော်ပြောပြ။အဲ့တော့ကျွန်တော်ဒီမှာပြန်သွားလိုက်။ပြန်သွားရင်ဒီမှာခရစ်တန်ယောဝ။နေတ္တပစ္စည်းဆိုတာနံယုတ်ကနေနံယုတ်ကိုကျေစုပြုတာတဲ့အပေါ်မှာရေးထားပြီးသား။အဲ့တော့ dependence တဲ့အဲ့ဒါလေး။အဲ့တော့ကျွန်တော်တို့ကအဲ့ဒါလေးမပြောခင်ဒါကတော့ဆောက်ထဲပါတဲ့အတိုင်းပေါ့မြတ်စွာဘုရားဒီအညာမညာကိုဟောကြားပြီးတဲ့နောက်မှာအဘယ်ကြောင့်နေတ္တပစ္စည်းကိုဟောပါတယ်လဲဆိုတော့ဒါကတော့ကျွန်တော်တို့ကဟိုစာဖြေတဲ့လူတွေနဲ့သိအောင်လို့ပေါ့အဲ့တော့ကျွန်တော်တို့ကပြောခဲ့တယ်မြတ်စွာဘုရားနာခန္ဓာရီမဟာဘုတ်တွေဟာရယဝတ္ထုတွေကျေစုပြည့်တဲ့အခါမှာတဲ့အခုနကျွန်တော်တို့ဟောပေါ့သဟာဇတတတိအညာမညာတတိလို့လည်းပဲကျွန်တော်ကျေစုပြည့်တယ်လို့ပြောတော့အညာမညာတတိပြင်တခြားဘာနည်းတွေနဲ့ရောကျေစုပြည့်နိုင်လဲဆိုတော့မြတ်စွာဘုရားအညာမညာတုံးခုတတိတယ်မဟုတ်ဘူးတဲ့အဲ့ဒီအညာမညာလို့တတိရှိတဲ့ပစ္စည်းတွေလည်းရှိသေးတယ်တဲ့အဲ့ဒါကိုပြောချင်လို့မြတ်စွာဘုရားနေတ္တပစ္စည်းကိုဟောပါတယ်နေတ္တပစ္စည်းကိုဒါဖြစ်ရင်ကျွန်တော်နေတ္တပစ္စည်းကိုကျွန်တော်ကဆိုတဲ့အခါကျရင်လည်းပဲအဲ့ဒီအညာမညာပစ္စည်းတတ်တဲ့ပထမပါဠိတော်၃ဘိုက်ကိုအရင်ကြွရတယ်အဲ့တော့အညာမညာတတ်တဲ့ပစ္စည်းတတ်တဲ့ပဋ္ဌာန်းတွေ၄နေရာရှိတယ်သဟာဇာတနေတ္တအာတိအဝိကတအဲ့တော့ကျွန်တော်ကလင်္ကာလေးချက်သဟာနိယအဝိကတအဲ့တော့သဟာကြီး၄ပါးလို့ခေါ်တယ်တဲ့အဲ့တော့ကျွန်တော်တို့ကအခုကျွန်တော်တို့ဒီနေတ္တကိုလာတဲ့အခါမှာနေတ္တအကြောင်းတွေကိုကျွန်တော်ဩတာလာနေတ္တအမျိုးဆက်တွေကာလတွေပုံဌာဏတွေဒါတွေကတော့စာဖြေတဲ့လူတွေပုံဖို့တွေ့ပါတို့ကလည်းကျွန်တော်ကနည်းနည်းတော့ဝင်ပြရမှာပေါ့အဲ့တော့နေတ္တကသူ့ရဲ့အမျိုးဆက်ကနေတ္တလို့ပြောပေမဲ့လို့သူနဲ့ဆက်သွယ်နေတဲ့အမျိုးတော်တဲ့ပစ္စည်းရှိသေးတယ်။ဒါကြောင့်ကျွန်တော်တို့လူဟိုနေကျွန်တော်တို့လောကမှာလည်းဒီလိုပဲလေကိုကဒီယောက်ျားယူလိုက်ရင်ဒီယောက်ျားနဲ့ပတ်သက်ပြီးတော့အဲ့ဒီယောက်ျားရဲ့နှမအုပ်ကရောက်မှဖြစ်သွားတယ်။ဒါမျိုးတွေပေါ့ဟုတ်တယ်မလား။အဲ့တော့ဟိုမယားညီကိုတို့လင်ညီမတို့ရှုံနေတာပဲအမျိုးတွေ။အဲ့တော့ဒီပဌာန်းပစ္စည်းမှာလည်းကျွန်တော်နေတ္တပစ္စည်းသွားယူစဉ်နေတ္တကအာရမဏအမျိုးထဲမှာလည်းပါတယ်တဲ့။အာရမဏနဲ့သူနဲ့အမျိုးတော်အာယုန်နေလေအာယုန်နေဆိုနေတ္တဆိုမိကိုယ်တယ်ဆိုတာကကျွန်တော်မျက်စိကသူကသူ့အဆုံနေတာမဟုတ်ပဲဒီမျက်စိကအာယုန်ကိုယူမဲ့
မျက်စီလေအနေတရားကိုကျွန်တော်ကမျက်စီကိုနေတရားလို့ပြောလိုက်တဲ့အတွက်ကြောင့်မျက်စီသည်အာယုံကိုယူတဲ့အလုံးနဲ့ဆိုင်တဲ့အတွက်ကြောင့်နေတရားပစ္စည်းသည်အာရမဏနဲ့အမျိုးတော်ဟောဒီလိုမှတ်ထားလိုက်အဲ့ဒါအဲ့ဒါလွဲတယ်တခါသဟဇာတသဟဇာတဆိုတာအတူတကွဖြစ်တယ်အတူတကွဖြစ်တယ်ဆိုတာလည်းပဲဒီလိုလေကျွန်တော်တို့ကအာယုံတစ်ခုကိုကြည့်လိုက်ပြီဆိုတာနဲ့အဲ့ဒီအာယုံကိုကြည့်လိုက်တာနဲ့ဖြစ်ပေါ်လာတဲ့စိတ်ဆက်တသိတဲ့ဒီပိုင်းနေတဲ့ဖြစ်လာတဲ့တတ်ကြည့်လည်းပါလာဒါကြောင့်မို့ကျွန်တော်တို့ကဟိုပြောတယ်မလားယင်းတော့ကသူဒီလေကျွန်တော်ဖတ်တာဆိုတော့ကျွန်တော်သိတာမျက်စိကနေပြီးတော့ကအာယုံကိုတွားတိုက်အာယုံတွားတဲ့တော့မှစက္ကူဝိညာဉ်စိတ်ဖြစ်လာတယ်ဒါ theory အနေနဲ့သိအောင်လို့တစင်ချင်းခွဲပြတယ်တကယ်တမ်းကျတော့မျက်စိဖွင့်လိုက်တာနဲ့အာယုံနဲ့ဒီကစက္ကူပတာရနဲ့အာယုံနဲ့လာတိုက်ပြီးတော့စက္ကူဝိညာဉ်စိတ်ဖြစ်တယ်ဒီ၃ခု၃ခုကိုဖတ်တော်လို့ခေါ်တာဖတ်တာလို့ခေါ်တာပြောတယ်ဆိုတော့ကျွန်တော်မှတ်တမ်းခဲ့ပြီလေအဲ့ဒါကြောင့်သဟဇာတအနေနဲ့အမျိုးတော်တယ်တခါတဲ့ဝိတုပုရိသတအမျိုးသားပထမကိုလေ့လာပြီးဆိုတော့အဲဒီစာရင်းကတော့နည်းနည်းကျက်ရတယ်နည်းနည်းမှတ်ရတယ်။အဲဒါပုရိသတဝိတုပုရိသတဆိုဝိတုဆိုတာကတော့ခုနစိတ်စေတသိက်တွေကိုဖြစ်စေနိုင်တဲ့နေရာကိုဝိတုလို့ခေါ်လိုက်တာ။အဲဝိတုပုရိသတဆိုတော့ဝိတုဆိုတာမှာစက္ကုဝိတုသောတာဝိတုဂါဏဝိတုကျွန်တော်ဝိတုတွေသိတယ်။ဒါပါဆိုဝิญဉ်စိတ်တွေဖြစ်စေနိုင်တဲ့နေရာမလို့သူတို့ဝိတုခေါ်တယ်။ပုရိသတဆိုတော့အရင်ဖြစ်ထားနေတာ။ဟုတ်တယ်ကျွန်တော်စက္ကုဝิญဉ်စိတ်မဖြစ်ခင်စက္ကုပတာဒစက္ကုဝိထုယုတ်ကအရင်ရှိထားမှာသူမရှိဘဲနဲ့စက္ကုဝิญဉ်စိတ်ကဖြစ်မလာဒါကြောင့်မလို့နေပြောက်ပြောလို့ရှိရင်သူကဥရိဇာတနဲ့လည်းအမျိုးသွားတော်တယ်ဥရိဇာတနဲ့အမျိုးတော်တယ်သူကဘာဥရိဇာတမလည်းအမျိုးတွေရှိသေးတော့နည်းနည်း particularly ခွဲခြားပြီးပြောလိုက်လို့ဝိထုဥရိဇာတဝိတုနဲ့ပတ်သက်ပြီးစက္ကုဝိတုသောတာဝိတုကာဏဝိတုဇိဝဝိတုကာယဝိတုဆိုအဲ့ဒီဝိတုတွေကဒီနေတရားပစ္စည်းမဖြစ်ခင်သူကဥရိဇာတအနေနဲ့စိတ်တွေစိတ်တည်းမဖြစ်ခင်အဲ့ဒီဝိတုတွေအရင်ရှိထားရတယ်တဲ့အဲ့ဒါကြောင့်ဝိတုဥရိဇာတလို့ခေါ်လိုက်တာအဲ့တော့အမျိုးတွေကကျွန်တော်သိထားရမယ်နေတရားလို့ပြောပြီးဆိုရင်အာရမဏနဲ့လည်းအမျိုးတော်တယ်ကျွန်တော်သဟဇာတနဲ့လည်းအမျိုးတော်တယ်ဥရိဇာတနဲ့လည်းအမျိုးတော်တယ်ဒါတွေကိုသူကမျိုးကွဲလို့ခေါ်လိုက်တာဒါသူကအမျိုးဆက်ပစ္စုပန်ကာလမှာဖြစ်တယ်အတိတ်ကပစ္စုပန်အနာဂတ်မှာဆိုရင်ဒီစကုဝิญဉ္ဇိဆိုတာကြည်နေတဲ့အချိန်ကမှဖြစ်တဲ့ကြောင့်သူပစ္စုပန်ကာလမှာဖြစ်တယ်လို့ပြောလိုက်တာဟုတ်ပြီနော်တခါပဋိတန်တွေနဲ့ပဝတိအဲ့ဒါကကာလနှစ်ခုလုံးမှာဖြစ်နိုင်တယ်ဒါကြောင့်ကျွန်တော်ကပြောရလေအောက်ကန်တိတ်ခနေနာမရူပံဆိုပဋိတန်တွေယူတဲ့အခါမှာဖြစ်တဲ့ကြောင့်မလို့ပဝတိခါရောပဋိတန်တွေခါမှာဖြစ်တယ်တဲ့ပုံဌာန32ပုံလုံးမှာဖြစ်နိုင်တယ်ဒီနေကြပစ္စည်းကဟိုကျေပြန့်တဲ့ပစ္စည်းဖြစ်တဲ့ကြောင့်32ပုံလုံးမှာဖြစ်တဲ့တတ်တော်အနေနဲ့အကုံဆိုင်ပါလေခါလေးအဲ့တော့ဒီညာနဲ့ပတ်သက်လို့ကျွန်တော်ကသိထားရမယ်ပဋိသင်္ဍေမှာဖြစ်နေတယ်လို့ကျွန်တော်ကပြောလိုက်တဲ့ကြောင့်ပဋိသင်္ဍေမှာမဖြစ်တဲ့24ပစ္စည်းတွေမှာပဋိသင်္ဍေနဲ့ဘာမှမဆိုင်တဲ့ဟာ3ခုရှိသေးတယ်တဲ့ဒီပုသေးတဲ့ကျွန်တော်ဒီပုအာသေးအဓိပတိပစ္စည်းကိုရဇာတာပစ္စည်းအာသေးဝနာပစ္စည်းအဲ့ဒါတွေကပဋိသင်္ဍေနဲ့ဘာမှမဆိုင်ဘူးတဲ့အဲ့ဒါတွေကတော့ကျွန်တော်ကပြောလို့ပဲ24ပစ္စည်းကိုအားလုံးခြုံပြီးတော့ငုံပြီးတော့လေ့လာပြီးတဲ့အခါကြတော့မှသဘောပေါက်အခုနေရတော့ကျွန်တော်တို့မလို့ကောမလဲဟိုပေါ့ဟိုနည်းနည်းလိမ့်ပါမလဲဒီတော့တိတ်နားလဲရှင်မတိတ်နားလဲမယ်အဲ့တော့ကျွန်တော်တိုင်မာလေးပြဖို့မေ့သွားတယ်ဟိုနည်းတော့ရှိပြီနိုင်ဝဲလာတော့ရှိရောပေါ့နော်ဟုတ်တယ်ဟုတ်ရှိလာပါလေဟုတ်တယ်နောက်တစ်ခုကအမျိုးအစားကြီးအဲ့နေကြပစ္စည်း itself မှာကိုကအမျိုးလေးတွေကွယ်သေးတယ်ဘလို့ क्वे လဲဆိုတော့2မျိုးရှိတယ်တဲ့သဟဇာတနေတရားဥရိဇာတနေတရားသဟဇာတဆိုတော့အခုမှီတော့မှီရဲ့တပြိုင်နက်တည်းဖြစ်လာခုနကျွန်တော်တို့မိမိကိုယ်တိုင်မှန်ရှိမှသွားပြီးတော့နေလာလို့ရှိရင်အရေးပေါ်လာတယ်အရေးပေါ်လာတာအရေးပေါ်ခြင်းဒီမှန်ရှိပေလို့အရေးပေါ်တာတော့ကျွန်တော်ရဲ့ကိုယ်ဒီမှန်ကိုအမိပြုရတယ်ဒါမှမလို့အရေးပေါ်တဲ့အခါမှာကျွန်တော်ကရှေ့သွားရက်လိုက်တာနဲ့ကျွန်တော်ရဲ့အရေးဒီမှန်တယ်မှာအချက်တဲ့ရက်တန်တဲ့တပိုင်းနဲ့အရေးပေါ်လာတယ်။သဟဇာတအတူတူကွာ။အဲဒါကြောင့်မနေ့မနေ့မိုးလင်းလို့အလှပပြင်းတဲ့အခါကျမှန်လေးကြည့်လိုက်လို့ကိုယ့်ရုပ်ကလေးကိုမြင်ဩဒါသဟဇာတပစ္စည်းဒီလိုလေး revision ပြန်လို့ရတယ်။ကိုကမှန်ရှိမှမှန်ကြည့်လိုက်တာနဲ့ကိုယ့်ရုပ်ကမြင်လိုက်တယ်။တစ်ချိန်တည်းမှာဖြစ်တာ။နော်။ဒါမဲ့အဲ့ဒီမှန်ကိုမှီပြီးတော့မှကိုယ့်ရုပ်ကိုမြင်တာကိုမြင်ရတာတကယ်လို့သာကျွန်တော်ဒီကဘာကြီးမှာမှန်ကိုတီထွင်နေလို့မရှိရင်ကိုယ့်ရုပ်ကိုဘယ်လိုရှိမှန်းတော့သိမှာ။ဒါကြောင့်မလို့ကျွန်တော်ဟိုဘယင်ခေတ်တည်းတုန်းကဆိုလို့ရှိရင်
အဲဒီဒီကျွန်တော်မင်းတို့မင်းကြီးလက်ထောက်ပါဆိုသူတို့ကဘာလို့ဆိုရှင်ဒီဟိုချီအိုးကြီးတွေမှာရေကိုထည့်ငြိမ်ငြိမ်လေးအဲ့ဒီရေကကြည့်ပြီးတော့ကိုမျက်နှာကိုကြည့်တော့တဏ္ဍာခါလင်းရတာကိုခက်တော့အဲ့လိုမှမနဲ့သူကတခါကြောက်ဆိုပြီးကြေးပြားကိုခါပေါ်နစ်တင်ပြီးတော့အဲ့ကြေးပြားကိုမှကြည့်ရဒါပေမဲ့သူကအကြောင်းကဟိုတိတ်ပြီးတော့နှမဖြစ်တော့ဟိုခက်တော့ကြည့်လို့ရှင်အဲ့မှန်အရေးထဲမှာပဲမိမိမျက်နှာမိမိကြည့်ရတာအခုကျွန်တော်တို့ကအခုခေတ္တကပေါ်လာတော့မှန်ရဲ့အနောက်ကပဓာတ်ထုတ်လိုက်တဲ့နဲ့ကိုကကိုရုပ်ကိုမြင်ရတယ်တကယ်တမ်းကျတော့ကျွန်တော်တို့ကကိုရုပ်ကိုတခါမှမမြင်ဘူးကိုမျက်စိနဲ့ကိုမမြင်ဘူးဓမ္မမိတ်ဆွေတို့ကထင်နေတော့မင်းငါရုပ်ငါမြင်နေဆိုအမှန်မှန်ကိုအားကိုပြီးတော့မှန်ကိုအမိပြု၍ကိုရုပ်ကိုကိုမြင်သူတာတကယ်တမ်းကျတော့ကိုမျက်စိနဲ့ဓာတ်ထိကိုရုပ်ကိုဘယ်လိုမှမဖြစ်ဘူးမမြင်ဘူးပြောမှန်းလားပြောတာအဲ့တော့ကျွန်တော်ကအဲ့ဒါမှပြောတာပေါ့ဒါလို့အနည်းနီးပြီးတော့အဝေးတယ်ဆိုတာလေကျွန်တော်ကကိုမြတ်တောင်ကိုမြင်ဘူးလို့လားသူလှမ်းကြည့်ဘလို့ကြည့်ကြည့်ဘလို့ကိုမြတ်တောင်ကိုတစ်ခါမှကိုမြတ်တောင်တစ်ခါမှမြင်ဘူးမှန်ကိုထောက်ပြီးတော့မှမှန်ကိုအမိပြုတ်ပြီးတော့မှကိုကကိုမြတ်တောင်တို့မျက်ခုံးတို့မြင်ရတာဆိုတော့အဲ့ဒီမနေ့မနေ့ကိုမှန်ကြည့်တိုင်းဒါနိတိယပစ္စည်းသဟဇတပစ္စည်းတစ်ခါလဲစာချက်ပြီးလားဒီလိုလေးကိုသိချာမှာပေါ့အဲ့ဒါပြောတာသဟဇတဆိုတာအဲ့ဒါကိုပြောတာတခါပုရိဇတနိဗ္ဗာန်တဲ့ပုရိဇတဆိုတော့တခါထပ်ပြီးတော့2မျိုးထပ်ကွဲပြန်တယ်တဲ့။ဘာလဲဆိုဝတ္ထုပုရိဇတနိဗ္ဗာန်နဲ့ဝဋ္ထာရမဏပုရိဇတနိဗ္ဗာန်အမလေးဥစ္စာထဲမှာတစ်လုံးတစ်ခဲကြီး။အဲ့ဒါအချင်းချွတ်လိုက်တဲ့အခါကျတော့ဝတ္ထုပုရိဇတနိဗ္ဗာန်ဆိုဆဝတ္ထုဝတ္ထု6ပါးဘာတွေလဲဇက်ကုဝတ္ထုတိပိသားတွေမှာဆဝတ္ထု6ခုလေ။အဲ့တော့ကျွန်တော်ဒီမှာဟုတ်လားကျွန်တော်မျက်စိဇကုဝိထုသောတာဂါနစိန်ဝကာယဟာရယဝိထုအဲဒီဝိထုတွေကိုဝိထုပုရိဇာတနိတယဘာဖြစ်လဲသူတို့ကိုမိပြီးတော့မှကျွန်တော်ကဟိုဥစ္စာဖြစ်လာတယ်ဟိုနေစိတ်နန္နေစေစိတ်တစ်စိတ်တစ်သိတ်တွေဖြစ်လာတယ်ဒီကြောင့်လို့သူတို့ကအရင်လဲဖြစ်ထားနေရတယ်အရင်ဝိညာဉ်စိတ်တွေမဖြစ်ခင်ဒီကုဏဝိထုတွေကအရင်ဖြစ်ထားရတယ်သူတို့ကလည်းဝိထုဖြစ်လို့ဝိထုအရင်ဖြစ်ထားလို့ပုရိဇာတသူတို့ကိုမိပြီးတော့မှဝิญဉ္စိဖြစ်လာလို့နေတရာဒါကြောင့်မလို့ခေါ်လိုက်တဲ့ကကြတော့ဝိထုပုရိဇာတနေတရာတကယ်တမ်းကျတော့ in short ဘာမှမဟုတ်ရှာဝိထုကိုပြောတာဟောနာမည်ကြီးကဟိုခန့်ခန့်ညညာပြောလို့ဒါကိုကရှုပ်ကုန်တခါကျရင်ဝဋ္ထာရမဏပုရိဇာတနေတရာတဲ့ဝိထုလည်းဖြစ်ရမယ်ဝဋ္ထာရမဏဆိုတော့ဝိထုလည်းဖြစ်ရမယ်ရမဏဆိုတာအာရမဏကိုပြောတယ်ဝဋ္ထာနဲ့ဝိထုနဲ့အာရမဏနဲ့ပေါင်းတော့ဝိထာရမဏဖြစ်သွားတယ်အဲ့တော့အာယုံကိုလည်းခံယူတတ်ရမယ်ဝိထုလည်းဖြစ်ရမယ်အရင်လည်းဖြစ်ထားရမယ်အထောက်ကူအမိပြုတဲ့ပစ္စည်းတွေ၄မျိုး၄တတိပါတဲ့ဟာဘာလဲဆိုဟာရယဝိထုဟာရယဝိထုဆိုတာသူကိုယ်တိုင်ကလည်းဝိထုဖြစ်တယ်ဟာရယဆိုတာအာယုံကိုလည်းခံယူလို့ရတယ်တခါသူကိုယ်တိုင်ကလည်းအရင်ဖြစ်ထားတယ်နောက်ဟာရယဝိထုကိုမိပြီးတော့မှကျွန်တော်တို့ဒီမနောအာယုန်ဒီမနောတတ်တယ်မနောဝိညာဉ်တတ်တယ်ဖြစ်လာတဲ့အကြောင်းမလို့ဝဋ္ထာရမဏပုရိဇတနိတယကိုပြောမယ်ဆိုရင်အဲ့ဒါ it's nothing but ဗတ္တယဝိထုကိုပြောတာအဲ့ဒါလေးနေဒါစာထဲမှာတော့စာအုပ်ထဲမှာကျတော့အဲ့ဒါကြီးရေးမစားဘူးရေးမနေတာကကျွန်တော်တို့ဖတ်တော့ကတော့ဟာဘာဒီလဲမသိနောက်တော့မှပြန်လို့ oh less than that တော့ဒါဟာနိယဝိထုကိုပြောတယ်ဓမ္မမိတ်ဆွေတို့လွယ်ကူအောင်လို့ကျွန်တော်တို့အစဉ်အနေထည့်ထားတယ်အဲ့တော့ကိုကသိရမယ်အဲ့တော့ဟာရယဝိထုဆိုလို့ရှိရင်ဝဋ္ထာရမဏပုရိဇာတနိတယဆိုရင်ဟာရယဝိထုကိုပြောတာရူဒနာဝိထုပုရိဇာနိတယသာဝိထုကိုပြောတာဒါလေးကိုကျွန်တော်သိထားမယ်အဲ့တော့ကျွန်တော်တို့ကဝိထုပုရိဇာတဆိုတာပါဠိတော်မှာတဲ့စက္ကရေနဲ့စက္ကဝေနဲ့ဒါဒီကတော့ကျွန်တော်တို့စာဖတ်ကြည့်ရင်သိမယ်အဲ့ဒါတခါလေးရှင်းလိုက်လို့ရှိရင်ဘာလဲဆိုတော့ယုတ်နဲ့နံနဲ့ဟာတဲ့အတူတူဖြစ်တယ်လို့ကနပြောကြတယ်အဲ့တော့ထပ်ပြီးတော့အသေးစိတ်မျက်စောပြာဘယ်လိုပြောလဲဆိုတော့ကိုကြည့်လိုက်တဲ့အချိန်ခါမှာအာယုံလေးတစ်ခုကိုကိုကြည့်လိုက်တယ်ဒါကစက္ခုအာယုံအပြင်ကဟာကအာယုံကို့မှာရှိတာစက္ခုပဒါဒအဲ့ဒါလေးသတိထားရမယ်နော်ပဒါဒလို့ပြောလိုက်ရင်မိမိရဲ့အစ္ဆတမှာဖြစ်တဲ့ဝိထုတွေအာယုံဆိုတာကအပြင်ဟာဒီအဲ့တော့ဒီစက္ခုဝိထုကစက္ခုအာယုံကိုကြည့်လိုက်တဲ့အခါမှာစိတ်ကပေအချိန်နောက်မှာဒီအာယုံကိုအမိပြုတ်တယ်ဆိုရင်အသေးစိတ်ပြန်ခွင့်ဥပ္ပတိပင်ဆိုတဲ့နေရာမှာတဲ့ယုတ်တရေဖြစ်ချင်းဒီဥပ္ပမှာဖြစ်တယ်ထင်ဆိုတော့ယုတ်ကတည်နေတော့မယ်ပင်ဆိုတော့ပြတ်သွားတယ်ဒါပေမဲ့ယုတ်ရဲ့သဘောကတဲ့ပင်ရောက်တဲ့ဟို sorry ထင်ရောက်တဲ့အခါကျမှသူကတည်တည်တတ်တတ်ထင်ထင်ရှားရှားယုတ်ဆိုတော့ယုတ်လုံးပေါ်လာတယ်အဲ့ဒါကြောင့်
နန္ဒိုဒီရုပ်ကိုမြင်ရအခါမှာရုပ်ကဥပ္ပတ္တိပင်ဆိုတဲ့ဒီကာလ၃ခုမှာထင်းနေရာကိုပဲနန္ဒိုဒီအဲ့ဒီအခါကျမှာပဲသူနဲ့တပြိုင်နက်တည်းဖြစ်ပြီးတော့အဲ့ဒီထင်းကိုရောက်တဲ့အခါကျမှာပဲရုပ်ဝိတ္ထုကလည်းနန္ဒိုဂျေဇုပြုတယ်ဒါကတော့ very academic စာအနေနဲ့တည်တည်ချာချာလေ့လာခြင်းရင်တော့ဒီဥစ္စာတွေကျွန်တော်တို့လေ့လာရတာပေါ့ တော့အဘိဓမ္မာကိုတကယ်နေလာပြီဆိုတော့ဘယ်လောက်အသေးစိတ်ကတော့တကယ်တမ်းကျရင်ကျွန်တော်ကလေ့လာခြင်းလည်းရတယ်မလေ့လာခြင်းလည်းရတယ်ဒါပေမဲ့ကျွန်တော်ကအပ္ပလိုက်အဘိဓမ္မာဆိုတော့တေယုံညွန်းနန်းရပါတာလဲပြောတယ်ဒါပေမဲ့ကျွန်တော်ရဲ့အဓိကဥဒေချက်ကဘယ်လိုတရားအထုတ်ရမယ်ဆိုတော့အဓိကဒါပေမဲ့လို့အဘိဓမ္မာရဲ့သဘောကဘယ်လိုရှိတယ်လဲဆိုတော့သိအောင်ဆိုလဲကိုယ်ကသိထားရမယ်လေဒါကြောင့
ဖက်သားကိုသွားပြီးပညာဆန်းကျင်နေဆိုရင်နေဇမ်းပါအိုးယုတ်ကနံကယုတ်ကိုဘယ်ကာလမှာသွားမိလဲဆိုတာအဲ့ဒါလေအဲ့တော့ရှာတိတ်ပြီးတော့တတ်သွားရင်လည်းပဲအရှာရှည်လာတတ်တယ်သတိထားတယ်ဒီအောင်ကျွန်တော်တို့ဟိုးခေတ်ကတော့ဆိုလို့ရှိရင်အပြီးဒီမှာအိုးကျွန်တော်တို့လေဒီဆရာတော်ဖခင်တို့လက်ထက်လို့ဆိုအပြီးဒီမှာစစ်ပွဲဆိုရှိအပြီးဒီမှာလည်းအဲ့တော့တောင်းသူတို့တော့ပြောရသေးတယ်မလားသူကတယောက်ကလည်းအပြီးဒီမှာအဲ့တော့အပြီးဒီမှာတိတ်ပြီးတော့ကထင်ရှားလာလူလန်းတွင်အပြီးပိုင်းလေးလာလေးလာအဲတယောက်ဆိုပညာရေးဆန်းကျင်ငင်းကြခုံကြအထူးသဖြင့်ကျွန်တော်ဘုံဝါကြီးမှာဆိုအထူးတန်းတွေပဲပြည့်ရတဲ့ခါကျရင်အဲ့ဒီမန္တတိမှာသွားအာသွားပြီးတော့အခါရင်ညင်းကြခုံကြအဲ့တော့သူကဟိုဟာလေးတော့ထွက်လာတယ်ဗာလဲတောမနတတဲဟေကုတ်လက်ဖက်တုံးနဲ့ချင်းတုံးအကုန်တုတ်အလူရှင်ကခေါ်လိုက်ပြီဆိုမှအဲ့ဒီရတဲ့ရွာထဲမှာရှိတဲ့ပြီးမှတတ်တဲ့လေးလာတဲ့လူတွေလာကြပြီးတော့အဲ့မှာဟိုကအလူပေးတဲ့အချိန်ခါကျရင်သူကအဲ့ဒီမှာထားပြီးတော့အလူရှင်ကတော့အဲ့ခံတော့ဘောလက်ဖက်တုံးတွေချင်းတုံးတွေသူတို့ကတော့ညင်ခုံစကားနေပြောရန်နေဖြစ်ပြီးတော့ပြန်သွားကြလက်ဖက်တုံးချင်းတုံးတွေကုံသွားအောင်အလူရှင်ကိုကျေးဇူးတင်ပါတော့ပြောပါတော့မယ်ကြားမလို့သူကပြောကြတယ်အဲ့ဗါလဲတောမနာတတဟေကုတ်ချင်းတုံးလက်ဖက်တုံးအကုန်တုံးအဲ့ဒါအမိမလေးတိတ်ပြီးတော့တက်သွားလို့ရှင်လေအဲ့လိုလေရှာရှင်တက်တယ်အဲ့တော့ကျွန်တော်ကဒီလောက်ကြောင်အသေးစိတ်ပြောတော့လေ့လာခြင်းနဲ့လေ့လာပြောခြင်းနဲ့တိတ်ပြတကယ်တမ်းကျတော့အဲ့လောက်ကြောင်ကျွန်တော်မလေ့လာပါဘူးအဲ့လိုအကြမ်းင်းသိအောင်လို့ဒါပြောပြတာအဲ့တော့အရင်ခေတ်တုန်းကဆိုရင်ဒီအလူပဲအမိမအဲ့ဟိုတင်ပြီးတော့ကစကားများကြပြီးကြအခုနေ့လည်းရှိသေးတယ်ကျွန်တော်တို့ဟိုဒီကိုကျွန်တော်ထွက်မလာခင်တော့ကျွန်တော်နေတဲ့အဲ့ဖြာပုံးတို့ချက်လက်တို့မှဆိုရင်အဲ့လိုပဲလူကြီးတွေဆိုအိမ်လာကြပြီးတော့တစ်ခါအရင်မြတ်ဖတ်မြတ်ဆက်လက်တွေတော့ကိုနေစားအာကုန်ပြအဲ့ခံပြအရမကငင်းကြခုံကြပြီးလဲသွားရောပြန်သွားကြပြန်ရောအဲ့ဒါဒါကံကြသူတို့လာမယ်ဆိုပေါ်ကြောက်နေတာသူတို့အဲ့လိုငင်းကြခုံကြတာဟုတ်အဲ့တော့ကျွန်တော်တို့ဒီမှာနေကြပစ္စည်းဆိုတော့နေကြပစ္စည်းဆိုတော့ခုနကျွန်တော်ပြောခဲ့တယ်နံယုတ်ကနေနံယုတ်ကိုကျေစုပြုတယ်ဆိုတဲ့သဘောကတော့အဲ့လိုပြောလိုက်ခြင်းအပြင်ဟာဒီဘက်မှာအကုန်လုံးအကြောင်းတရားကော်နာမှာနံနေရုပ်တွေရှိရမယ်လို့ပြောတာမဟုတ်ဘူးနံရုပ်ဆိုတော့ဒီဘက်အကြောင်းတရားကော်နာမှာနံရှိခြင်းရှိမယ်ရုပ်ရှိဘာဖြစ်ဖြစ်ဟိုဘက်ကဒီပစ္စယုတ်ပံဆိုတဲ့ကအကျိုးတရားကော်နာမှာလည်းပဲနံရှိခြင်းရှိမယ်ရုပ်ရှိရှိမယ်တစ်ခုခုကတော့ရှိရဒါကိုပြောတာအဲ့တော့ကျွန်တော်တို့ကဒီမှာကျွန်တော်သိအောင်ဆိုလို့ရှိရင်ပစ္စည်းနဲ့ပစ္စယုတ်ပံအကြောင်းတရားအကျိုးအဲ့တော့အကြောင်းတရားဒီသဝိတုတဲ့အဲ့တော့ဝိတု6ပါးဒီပိစဝဂရဘုံ၌ဖြစ်သောအခါအရူပဝိဘက်၄ခုကျင်တော်တဲ့ဝိညာဏတတ္တိကိုတတ္တဝိညာဏတတ္တိကိုကျေစုပြုတယ်အဲ့တော့ဘာဖြစ်လို့အရူပဝိဘက်ကိုကျင်ရတာလဲဆိုတော့အရူပဆိုတာကယုတ်မရှိယုတ်မရှိတဲ့ဗိမာကြီးကျွန်တော်ဒီဘက်မှာလေအရူပဝါစာဘုံဆိုတော့အဲ့ဒီမှာဗိမာကြီးဖြစ်သွားပြီဆိုရင်တို့ကနာမည်ရှိတယ်ယုတ်မပါတော့ယုံမပါတော့ကျွန်တော်တို့ပြောနေတာသဝေထုဆိုတော့သက္ခုတောတဂါနဒါတွေပြောနေတော့အဲ့ဒီမြမာကြီးနေကြတယ်သူတို့ကဟိုဟာမရှိဘူးကျွန်တော်ယုတ်ကြီးမရှိဘူးယုတ်ကြီးမရှိတော့သူတို့အကြောင်းကိုကျွန်တော်ထည့်ပြောစရာမလိုတော့ဘူးကျောင်းလို့အာရုပမြမာတွေကိုဖြစ်စေတဲ့ပရိတန်တွေစိတ်၄ပါးကိုကျွန်တော်ဖယ်ပလိုက်တယ်ငါတို့နဲ့မဆိုင်ဘူးမင်းတို့အာရုပမြမာကြီးတွေကတွားတို့ကပြောနေတာကဒီယုံဝိထုတွေရှိတယ်သက္ခုတို့တောတတို့ဂါနတို့ရှိနေတဲ့တတ္တဝါရဲ့အကြောင်းပြောနေတဲ့အကြောင်းမလို့အရူပဝိဘက်၄ခုကိုချင်းလိုက်တယ်။ဒါကစိတ်က89ခုရှိတဲ့ကောင်က၄ခုချင်းတယ်လို့85ခု။စေတသိက်ကတော့52ခု။ဒါသဝိတုဆိုတော့ဝိတု6ခု။အဲသူကနေပြီးတော့အဲဒီဝိတု6ခုကနေပြီးတော့စိတ်85ပါးနဲ့စေတသိက်52ခုကိုတဲ့ကျေစုပြုပါတယ်တဲ့။အဲတော့ပြောတာ။ဒါလည်းပဲခုနလိုအဲကျွန်တော်စာတင်တဲ့ဟိုစာဖြည့်တဲ့ပုံစံတွေအတွက်သိအောင်လို့ကျွန်တော်ကဒါအရာောက်ပြီးဆိုတော့ပြောပြတာ။
တော့တကယ်တမ်းကျတော့ကျွန်တော်တို့ကဆက်ပြီးတော့လေ့လာမယ်ဟာရယဝတ္ထုဝဋ္ဌာရမဏပုရိသတနေတ္တရာတဲ့အဲ့ဒါဟာရယဝတ္ထုကိုပြောတာဟာရယဝတ္ထုကြတော့အခုဒီမှာလေဘာကြောင့်ဒီနာမည်ခေါ်ရလဲဆိုတော့ပြောပြထားတယ်အမိခန္ဓာဝတ္ထုယောက်ကလည်းဖြစ်ရမှာဟုတ်တယ်ဟာရယဝတ္ထုရှင်ပြီးတော့မှအာယုန်တွေယူနိုင်တဲ့ကြောင့်ဆိုတော့အမိခန္ဓာသူကိုယ်တိုင်ကဝတ္ထုဖြစ်တယ်နောက်တစ်ခုကအမိခန္ဓာအာယုန်ရဲ့အဖြစ်လည်းသူဟာရယဝတ္ထုကိုယူ base လုပ်ပြီးတော့မှကျွန်တော်အာယုန်တွေယူလို့ရတာလေခုနကကျွန်တော်ပြောခဲ့တဲ့လာရှိလုံးဖျားကြီးကိုကျွန်တော်တို့ပြန်ပြီးတော့အာယုံယူတယ်ဆိုတော့ဟာရယဝတ္ထုရှိလို့တဲ့တခါပြစ္ဆုတ်ပံတရားရဲ့အရှိန်မှလည်းဖြစ်ခဲ့ဟုတ်တယ်ဒီဟာရယဝတ္ထုကအရင်ဖြစ်ပြီးတော့မှအာယုံနဲ့ယူရတော့ပုရိသန္တတ္တိလည်းရှိတယ်အဲ့ဒီအင်္ဂါ၃ပါးရှိလို့တဲ့ကျွန်တော်တို့ကဟာဒီဟာရယဝတ္ထုကိုဝိထာရမဏပုရိသတနေတ္ယပစ္စည်းလို့ခေါ်ပါတယ်တဲ့အဲ့တော့အဲ့ဒီမှာပဇာကတော့တစ်လုံးတစ်ခက်ကြီးပဲတကယ်တမ်းပြောတော့ဒါဟာရယဝတ္ထုကိုသူကပြောတာတဲ့အဲ့တော့ကျွန်တော်ကသူ့ရဲ့ဘုရားကောင်းကြီးကြတော့သူကဒီအာယုံကိုယူရဆရာတော့သူကအဓိကဘယ်ညာပြောလဲဆိုလို့ရှိရင်တေဂာနီးကာလမရဏတဏ္ဍရောက်တဲ့အခါကြလို့ရှိရင်အဲ့ဒီဟာရယဝိထုကဝင်လာတတ်တယ်အဲ့တော့ကျွန်တော်ဘဝတစ်ခုကိုအဆုံးသတ်တော့မယ်ဆိုရင်ဒါကျွန်တော်ဓမ္မမစ်စုတို့မလွဲမသွေတွေ့ရမယ်အခါအဲ့တော့ကျွန်တော်ကဘဝတစ်ခုအဆုံးသတ်ခံနေနှစ်မျိုးရှိတယ်အာယုံဒီစကုဝိထုကိုမှီပြီးတော့လဲအာယုံယူတယ်တခါလေးကြရင်ကျွန်တော်ကဟာရယဝတ္ထုကိုမှီပြီးတော့လည်းအာယုံယူတယ်။ဒါကြောင့်မလို့သက္ကုဝတ္ထုသောတာဝတ္ထုကာဏဝတ္ထုဇိံဝါကာယအဲ့ဒီဝတ္ထုကိုမှီပြီးတော့လည်းပဲကျွန်တော်ကဘဝတစ်ခုကိုရောက်သွားစေနိုင်တယ်။ဒါကြောင့်ကိုကတေဂံဤမှာကိုကမျက်စိလေးရတော့ပေကလပင်ကလနဲ့လာပြီးတော့ဟာမိမိရဲ့ခရအိမ်မှာနေတဲ့တားတဲ့တမီးလေးရတယ်လာပြီးတော့အမေစိန်လက်စိန်နကကြီးဘယ်မှာထားလဲသွားမြင်လဲလို့ရှင်အတန်ကြားသွားတယ်အဲစိတ်ကအာယုံကအဲ့ဒီဘက်ကိုရောက်သွားရင်အဲ့ဒါကိုယ့်အဖေအမေကိုအပယ်လေးပါးရောက်အောင်တွန့်ချလိုက်တာအဲ့နည်းတဲ့အကုသို့မဟုတ်ဘူးအဲ့တော့တားရည်သမီးတွေဖြစ်နေတတိထားရတယ်အဲ့တော့သူတို့ကိုအမြင်နဲ့ပတ်သက်တာအတန်နဲ့ပတ်သက်တာအနတ်နဲ့ပတ်သက်တာအဲ့ဒါလေးတွေကိုစိတ်ကိုအဲ့မှာမကန့်ညိအောင်တားရည်သမီးတွေကလောက်ခတ်ရတယ်ဒါမှတားကောင်းသမီးကောင်းဖြစ်တာနှမဆိုလို့ရှိရင်ဟိုကဆိုဟိုကအမေအမတီရောမယ်ဒီမှာညီကိုမောင်နှမတွေအမွေလူကိုစကားတွေများနေကြပြီခါရဲတို့ဘယ်ပါအိမ်မှာအဲ့ဒါခဏခဏတွေ့ရအဲ့လိုလို့ဆိုတာဟိုမှာတေမဲ့လူကဘယ်လိုလုပ်ပြီးဆိတ်ဖြောင်းတော့အဲ့ဆိတ်မဖြောင်းတဲ့ခါကျတော့ကိုယ့်ကိုအကြောင်းပြု၍အမိပြု၍မိမိကိုနေတရားအမိပြု၍မိမိကြီးမိဘသည်အပယ်လင်းကိုရောက်သွားပြီဆိုရင်နည်းတဲ့အကုသို့မဟုတ်ဘူးအဲ့ဒါကိုတတိထားတယ်ဒါကြောင့်ကိုယ့်အိမ်မှာဘယ်သူပဲဖြစ်ဖြစ်ဆွေမျိုးသားချင်းမဖြစ်အဖေအမေမှမဟုတ်ဘူးဘယ်သူပဲဖြစ်ကိုယ့်ဆွေမျိုးသားတယောက်အဲဒီလိုသုတိမရဏတဏ္ဍဇောကြနေဂာနီအချိန်ကြရင်အဲဒါဘေးကနေပြီးတော့ကကျွန်တော်ပရိတ်တွေရွတ်ပေးတယ်ဟာလားပဋ္ဌာန်းတွေရွတ်ပေးတယ်ကျေးစီတွေတီးပေးတယ်အဲသူ့ကိုမြင်တာအောင်လို့ဘုရားရွတ်ပုံနေစီတီးတွေပြပေးတယ်ဆိုလို့ရှိရင်ကောင်းရာသူဂတိကိုရောက်သွားတယ်အဲဒါကောင်းရာသူဂတိကိုရောက်အောင်လုပ်ပေးနိုင်တဲ့တာသမီဆိုရင်အဲဒါမိဘကိုကျေးဇူးဆက်တာပဲကျေးဇူးဆက်တယ်ဆိုတော့ကတော့အခုကကျွန်တော်ကိုခင်ကတော့အဖေအမေတို့ကျွန်တော်ပက်ဆန်နဲ့ထောက်ပံ့ကျွေးမွေးအာနှိမ့်နေပြီးဒါကိုကျေးဇူးဆက်ဒါနဲ့ပါတာပဲဒါပေမဲ့လို့အဓိကမိဘကိုကျေးဇူးဆက်ခြင်းရင်းနဲ့မိမိရဲ့မိဘကိုကောင်းရာတုက္ကဋိရောက်အောင်ပို့ပေးနိုင်ခြင်းဒီပြင်တကယ်ကျေးဇူးဆက်တာဒါရည်ကြီးတယ်ဒါကြောင့်မလို့ကျွန်တော်ဒီဟိုမှာအရင်တော့ကတော်နေပေါ့အဲ့ဒီထိတ်တာမချေဆိုတော့သူကယဟန္တာသူကဖြစ်နေပြီအဖေကြီးကမုတ်ဆိုးတကယ်လုံးခါဆိုးသွားပြီသူကမုတ်ဆိုးနဲ့သူကဟိုဥစားအတက်မွေးလာတယ်တားလုံးတဲ့လူကတော့သူ့ဟာသူဟိုယဟန်ပေါင်ဝင်သားတော့သူကယဟန္တာဖြစ်သွားပြီယဟန္တာဖြစ်သွားတဲ့အခါကျတော့အဲ့ဒါအဖေကြီးကိုနောက်ဆုံးလဲကြာရောအဲ့ဒါတားလုံးတဲ့လူကအတင်းအားမှာကိုရင်ကြီးဝတ်ခိုင်းတယ်ဘေးတကယ်လုံးမှာအခုတည်းလောက်လာတာကိုရင်ကြီးဆိုတာတာစကားကိုနားထောင်လို့ကိုရင်ကြီးဝတ်တယ်ဝင်းကြီးဝတ်မှာတရားလဲအထုလို့မရဘူးဘာလို့သူကအဲ့ဒါကြီးပြန်မြင်နေတာသူသူကြားတွေကိုပြစ်ခဲပြီးတတ်ခဲတာလေးသူ့ရဲ့တွေကိုဘယ်လိုတတ်ခဲအဲ့ဒါကြီးပဲမြင်နေတာအဲတင်းတင်းတဲ့အဲ့ဒါဘယ်လိုပဲတရားတို့ပြောလို့မရဘူးနောက်ဆုံးကြတော့တေဂာနင်းချင်းလဲရောက်ကောသူကအဲ့ဒီဟာတွေကအာယုံမှာမြင်လာတာအဲ့အဲ့ဒီဟာကြမြင်နေကသူကဟာဒီသူသူမျက်စိမှာခွေးနဲ့ကြည့်တယ်သူ့အိမ်မှာမွေးထားတဲ့ခွေးနဲ့ကြည့်တယ်ဆိုတော့တော်ရဲသွားတယ်သူအကုန်မြင်တာဒါပေမဲ့ခွေးနဲ့ကြည့်သူနားမှာမရှိဘူးအာယုံဝင်နေဆိုတော့ဟာဒီယဝတ္ထုကိုမှီပြီးတော့အာယုံယူသွားတာသူကြောက်အဲ့ဒီခါမှာတားလို့တဲ့သူကတော်တယ်အာငါဖေတော့ဘနေဖြစ်တော့မယ်အယူတော့တိန်းတော့မှာပဲဆိုတော့အဲ့ဒီအဖေကြီးဦးဝင်းဘကိုရင်ကြီးပေါ့အ
ဲ့ဒီကိုရင်ကြီးလှဲလျောင်းနေတဲ့ဂဒင်းတခုလုံးမှတ်သွားအဲ့ဒီဖះသူတို့ကြောင်းမင်းရောရှေ့စီတီမှာချပြီးတော့ကဲကိုရင်ကြီးဘာမှတွေးမနေနဲ့အဲ့ဒီမှာရော့ဟန်မှာပန်းစီဟန်မှာစီမီအစားရှိနေအဲ့တော့လက်ထက်ကိုထက်ပြီးအဲ့တော့ तू ကအဲ့ပန်းစီကိုမြင်လိုက်တဲ့ခါမျက်စိနဲ့မြင်တာအဲ့ခါကျတော့အာယုံကနေတရကစက္ခုဝိညာဉ်အခုနမြင်နေတဲ့ခွေးကြီးတွေပိုင်းနေမြင်နေရဆိုအနားမှာတော့မရှိဘူး။ဟာတရားဝတ္ထုကိုမှီပြီးတော့မြင်လာ။ဒီတစ်ခါကျတော့တားဖြစ်တဲ့လူယဟန္တာကအဲ့ဒီလက်ထက်ကိုပန်းစီနေကပ်ပြီးလဲကဲဦးစင်းအဲ့မှာအာယုံပြုပါတော့ဆိုတော့ပထမတော့ तू ကအဲ့ဒီဇေဒီမြောက်ခင်ဟာလှုပ်ကြပါအောင်ငါခွေးတွေလက်ကိုက်နေပြီဟာလှုပ်ကြပါအောင်သူ့ကိုတကယ်ကိုက်တယ်လို့တစ်ခါ तू ကခံစားနေရတယ်။ဒါပေမဲ့တားလှုပ်တဲ့လူကအခုနကအဲ့အဖေကြီးကိုအဲသူ့ရဲ့ဟိုလူဦးစင်းကြီးကိုအဲဒီကိုရင်ကြီးကိုဇေဒီရှင်းမှာပန်းနေပါလေလို့တဲ့ခါကြတော့သူကအာယုံလေးကပြောင်းသွားတဲ့အခါမှာဘာဖြစ်လဲဆိုတော့အာယုံလေးပြောင်းတော့ဟာဖရာတရားအဲ့တော့မှပဲသူကတခါတည်းဖရာတရားတန်ကောင်အာယုံလေးပြူးပြီးတော့စိတ်ကလေးကငြိမ်သွားတယ်ငြိမ်ပြီးတော့နည်းနည်းလေးကြည်နူးသွားတယ်ဇေဒီလေးကခေါင်းလုံးတန်လေးတွေဘာလေးတွေကြားမယ်ဇေဒီကြီးကိုလည်းမြင်တယ်လက်ထက်မှာလည်းပန်းစီလေးတွေကန်ထားတဲ့ခါကြတော့စိတ်ကလေးကငြိမ်သက်ပြီးတော့ကြည်နူးလာတဲ့အခါမှာအဲနတ်သားနတ်သမီးတို့တွေ့တယ်နတ်သမီးတွေပြောတော့ဘယ်သူကသူသားယဟန်တော်ပြောတယ်အာဟာလုတ်ပါအောင်တော့ဟိုမှာမင်းမီတွေတွေငါ့ကိုလာခေါ်နေပြီလို့ဆိုရယ်နတ်သမီးတွေတော့ကြည့်ပြီသူမင်းမီတွေနေတယ်သူကမပြောနိုင်သေးတဲ့ဒီဒီမဟုတ်ဆိုကြီးอ่ะဆိုတော့အဲ့တော့တားလို့ဒီလိုသိပြီဩသူကောင်းတာနေမင်းနေပေါ့အဲ့တော့ဦးဇင်းကြီးကိုကိုရင်ကြီးဘာမှအယုံမထားနဲ့ဖះကိုပဲအောင်ပြီနောက်ဆုံးတေသွားတော့နတ်သားသွားဖြစ်ဘလောက်ပဲအကုသူတွေများများဟိုအားပြတာတော့မဟုတ်ဘူးเนาะတားသမီးရလိုရဲဟိုတို့တော့တယ်ဆိုရင်အဖေမယားအဲကောင်းတာသူကလည်းရောက်နိုင်တယ်အဲ့တော့သူအားကြပြီးတော့ငါတို့တော့စိုးကျင်နေဆိုရငါတေကနီးကြမှာတော့ငါမိမတော့ငါပန်းကြီးနေလိုက်အဲ့လိုတော့ပါပြီးတော့အားမကိုနဲ့မရကျင်မရမှာပြီဟုတ်တယ်မလားအဲ့တော့ကျွန်တော်ပြောကျင်တဲ့အချက်ကတော့အာယုံဆိုတာအဲ့လိုယူတာနေတရားဆိုတာအဲ့တော့ဝိထုနဲ့လည်းဟာရယဝိထုနဲ့လည်းယူလို့ရတယ်ကျွန်တော်တို့စဝိထုနဲ့လည်းယူလို့ရတယ်ဒါကိုကျွန်တော်ပြောတာပါအဲ့တော့ဟာရယဝတ္ထုနဲ့ယူမယ်ဆိုလို့ရှိရင်စိတ်က53ခုစိတ်တသိက်က54ခုဒါတွေကတော့ဒီမှာကျွန်တော်စာလေးနေဖတ်ကြည့်ရင်တော့သိပါလေဒါကအသေးစိတ်ဖြစ်သွားပြီအဲ့တော့ကျွန်တော်ဒီမှာခဏလေးနားမယ်ပြီးလို့ရှိရင်ကျွန်တော်ဒုတိယပိုင်းကျတော့ပေါ်ပြန်စတာပေါ့နော်